más muchachos, ¿eh? Y demás, más. Ya no había alguien por mí a Guazú, un labio, yo te llevé. Ari ni más Guazú, eso un labio ni más prende más sangre. Ari tengo, se da, y chido, sí. Y más que hay un hombre y net. Guazú la sotra con Guadí, Guagón, y te da, Guagón, todo el derecho de Zombo. แต่อารมณ์ของเราเสียละชีวะเสียละเนี่ยสอดเนี่ยเนี่ยเราเวรนาขันธ์ใจเนี่ยเนี่ยเราเวรนาขันธ์ใจเนี่ยคุณเนี่ยดิโกปรินิพพานสังคมที่ดิโกโยคะโหพระธรรมกันเนี่ยตาดิโกไอ้เสียละเป็นมาเตียโหอ่ะคุณเนี่ยดิชุบอ่ะชุบเนี่ยเดี๋ยวเราเอามาเสียฟังเนี่ยปรินิพพานเนี่ย เดี๋ยวเราเชื่อใช่ในใจนี่เนาะยังจะมีอาบาดีที่วิสวาสีเลยเพียงแค่เนี่ยมาเดียววันนี้เราต้องมาดูต้องรู้ชีวิตยังได้ยังต้องมันเสียใจว่าเราเนี่ยเป็นมาดูยิ่งยังยุ่งสุดต้องมันมุ่งยาวยิ่งเราโอ้ชีวิตสุดที่ว่าสุดแล้วเนี่ยจะไม่ได้ไหว 前面几位有单位有的，那都你不给吧？哦，哎呀，不是单位有的，少了的，对呢，那得是，不讲没有了，没有意思的。单位有个三个家长嘛，这个叫谁去就还培养会议的多的，哦，少了的多嘛，不得。方面要做是讲的越比如那来，东段学生生命比例是当年的公的内幕。 เงินมูลนิยมนั่นสักกูเว้ยนิยมนั่นไม่นับยังไงเจ้าตัวเองกูเซนเฮ้ยตัวนั้นก็ไม่ได้โนมาต้องกันมาโนมาแต่เราเชื่อเรื่องนี้เจอเรื่องซีมันดีเจอเรื่องคนเดียวโนมาเราไม่ไปในรูปนี้เจอโนมาตีนะรูปมันดีใช่ไหมเราไปในแบบนี้โนมาสุดท้ายเรา รถเด็ดมีน้ำมันรีเวิร์สเราเกี่ยวร่าน้ำมันต้องกันมาเพียงเช่นสัมผัสสวัสดีเลยตัวยังมีงูเจ้าในเดียวยี่การรถจะโบกุ้งยิงจงอ่ะก็ส่งน้ำไปก็ส่งน้ำไปเพียงคนมีสวัสดีเลยแต่ไม่ใช่เดียวมาเลยตัวมันเบาเลยนะจ๊ะนะไม่ใช่ที่จะที่ตัวคุยเว้นตัวนี้เนี่ยดีนะที่ชุดเดียวมันก็สวัสดีเท่า ยาสุดท้ายเราจะรู้ว่าแต่เราคนเราไม่ได้เอาเรื่องนั้นดีมาแต่ยามุรีอยู่อะไรเมื่อวันนั้นเราชีวิตเสร็จวิ่งมาแต่ยามอะไรดีเลยสวัสดีเลยฮะดีเลยเนี่ยเราสมัยปริญญาสมัยเอ้ยจะมาพีกันยังไงเด็กปีจ๊ะอาจจะต้องพูดยาวจะเช่าหัวว่าที่จะไม่บอก คุณนักข่าวเลยติดใจจ้าแต่ชูเลยคุณเนี่ยนะบ้าชูข้อมือเปลี่ยนเลยแล้วเราเนี่ยว่าจะได้ยินจดีนี่ว่าสูงกว่าติดใจที่มาสลิขานาชีพแต่ทำไมว่ากูบางวันเนี่ยเราเนี่ยเห็นคนเนี่ยที่ประมาณบริยังประมาณบริยังเนี่ยเช่นวันเสาร์ด้วย ก็มาเอาตัววัดสวยเรื่องลิ้นจะมาว่าตัววัดเดียร์นะคุณระบุสวยเดียร์ก็บูเสร็จแล้วก็เอ้ามีมีอะไรหรอวัดสุนทรีเนี่ยนี่ก็สุนทรีเป็นผู้น้องเนี่ยบูรายน้องสงเสร็จละจะมาคุยเนี่ยเดี๋ยวไหมเดี๋ยวก่อนเสร็จเดี๋ยวไหมเนี่ยบูรายน้องสงเสร็จละจะมาคุยเนี่ยเดี๋ยวยังไอ้เสร็จละก็ส่ง นั่นเป็นที่อ๋อสี่สิบกว่าวันแต่เวลาพอดีชีวิตของเราดีอยู่ยูดาสก็พิวายนะคุณรู้สักอยู่ยูดาสก็พิวายเดียร์ก็เดียร์ก็ได้ที่เกิดวันนั้นพิลาเรามีจ้าชิมนะตั้งเวลาที่เดียร์เดียร์มาเป็นอะไรปานาปานาชูตรงไหนก็ไปกี่ปอไปกี่เดือน ชุดนั้นเรียกเพียงแต่ว่าตัวนี้ก็สงสารเราสุดที่ที่สัตว์ที่ว่าเรา
ဒီလိုတော့မသေးပြရစေနဲ့နိုင်တော့အချိန်ပေးပါအဲ့လိုပေးရမလားတော့သိရှိမရဘူးညာလေးစီတင်ရလို့အင်္ဂလိပ်စာလေးပြတော့ပေါ့လေသိရတယ်လေဒါတို့တော့ကြာကြာသိရှိရတယ်လေဆိုင်နဲ့အစ်စ်တွေပါလာတယ်ဟိုကပိတ်သွားပြီဒါဆက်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 တန်းသူကြားလို့ပါလိမ့်မယ်ရောက်ပြီလို့တင်ညာရဲ့မိလာအမြင့်ကြီးတွေကိုဆက်တက်တန်းအဲ့ဒါဆက်ပစ္စည်းရဆိုအစ်စ်တွေအတွေ့အကြုံအပေါင်းပဲအဲ့မသိရင်ပေါင်းတယ်အဲ့ဒါဆိုဖူဒလီလာပါရှယ်လီလာဒါမသိဆိုပါရှယ်လီဒီစီယောအပ်ဆက်ရှင်ဖြစ်တာဒီမှာဒီမှာဘယ်လိုအဲ့ဒါဒီလေးပါဠိတွေအကုန်ရတယ်ဒါဘာလေးသွားပြီးတော့အယုံနဲ့ပေါ်နေလဲဆိုတော့ကုဏံပေတို့ဆောင်းကားကိုလူတို့မမြဲပါကဘုရားဘုရားတကယ်တနာကြပေါ့မှာအဲ့ဒီပြင်မောဆင်းဆွေးကိုတန်းရောက်တင်းငွေနဲ့ကတိနောက်ပြင်ကြတော့ဆင်းမောဆင်းဆင်းနေမဲ့မန္လီပါရကတိကိုအကြီးကျယ်ဆောက်လာပြီရှင်ရောမတော်နိုင်တဲ့ကြားရဲ့ခုပဲဆင်းမောဆင်းဆင်းသွင်းနေပိုက်တန်းလာတယ်စစ်တော့တော့ဘုန်းကြီးတွေလည်းတောင်းတာပြမတာလည်းတရားမပြည့်တယ်ပြည့်စစ်ဆရာမအားလို့ကြည့်ချင်တာဒီပေါ်ချက်ချင်းနေတော့ပြတ်ချက်ချင်းရတာဆိုတော့စိတ်ပြန်တယ်စိတ်ထွန်းလာတနာရက်ထွန်းလာ3နာရီမှာပြီ3နာရီခါဆက်မှာမဟုတ်လားခွန်လူရဲ့အားတဲ့အဲ့တော့ပြန်လာပြန်လာဘုက္ခုနေရာဝယ်ဘုရားရဲ့ပြန်လာနောက်တစ်နေ့မှအကြောင်းမှာတရားဝယ်20 22 23ခုဒီနေ့ကိုရှင်းမရှင်း7နာရီဘောလုံးရှင်းပါရှင်းနေနေဒီအစားဖို့ပြောတာပြီးတော့အဲ့လိုမလုပ်ချင်ဘူးကျောင်းဘုန်းကြီးတော့အေးပြန်လာလို့အကြိုက်တဲ့တော့ဆိုရင်တော့ตรงนี้เนี่ยจะอยากสวนเนาะจองก็ขอแล้วจองก็เลยตัวไม่สู้หรอกจองไต่แล้วเตียงออกไปอะพะมันนี่พอแล้วตัวอย่างนั้นตัวกูก็ปิ้วอยู่เปลี่ยนมาแกดีกว่าไม่เอาเลยเนี่ยดีกว่ากีฬาน่ะชื่อว่าชื่อน่ะคนเนี่ยก็ไม่ได้ดีกว่าบ้าดีเราไม่ต้องแล้วตัวก็ดีกว่าอั้นนะแต่เป้ไปกูเลยชื่อแล้วดีกว่าพะนี่แล้วจะคนเนี่ยตึกนักจีเนี่ยคนเนี่ยน่ะพะเลยแล้วโยโย่ချင်းလေးကိုဒါကထားပါတယ်။မြတ်စွာဘုရားသာသနာ့ကိုသာသနာ့ကိုကြည်ယူတဲ့သစ္စာတရားနဲ့ဒီနေ့ပြန်မောတက်လာ။ဒီနေ့မှလေးဘောင်းနဲ့စက္ကတရောဆုံးမစားရအောင်။ကြောက်ရတဲ့ဆက်နိုင်တဲ့ဆမ္မာရှိတယ်။ဒီဝါရတရားလေးဖတ်တာကဘာမှမစားရတဲ့ပထမ။စမြတ်စွာဘုရားကိုဘုရားတရားလေးပေါ်တယ်။ဘုရားကိုကြည်ယူလို့လူနာကုပြောပြတယ်။ဘယ်လိုနေသွားတော့ဘုရားစုံနာဆောင်ရကမိုးလီတုကလိုက်တဲ့ဆောင်ရောင सोना का लेजे सोन्या को मेत्रा भैया वन तो आ रहे सोई अजी के से को कौन के अनना तो से बोरुनिया सारे मपा बा वन तो सा पैया कपे हुआ को दा छो को ले थाइया ले सा छा ले सा छी ले ना सो बोरुनिया ले ना कमा ले के ओ तति की ले चाओ सो का बोरी तो ले से रो फू पी ले मै के फू ने के तो आ से जे ले ကိုစိတ်မကောင်းဘူးဟုတ်ပြီသူစားလို့ဒီလိုဆရာတော်ဖျက်နုံမဆန်ဘူးအဲ့ဒါအဲ့ဒီဘာကောင်းတဲ့ဆရာဟောတယ်ဆုံးနိုင်ရဲ့ဝါသားယူဆုံးကိုပုံပြီးတော့မြတ်စွာဘုရားဓာတ်ကြီးလျှော့တယ်ဆိုပြီးဝင်းနေတယ်တော့အနန္တရဲ့ဆုံးမဘုရားတော်စိတ်ပင်ဟောမှာအင်းချင်းမောင်မောင်ငိုးနေတယ်တော့ခေါ်လိုက်ကိုယ်ဝင်လာမကြည့်ဘူးနော်3 6 20ကြည့်တော့နော်အဲ့ဒါတော့တော့ခေါ်ရစမ်းဆုံးနိုင်ရောက်ဒီလိုဒီလိုဆုံးစားလို့ရှင်များဆွဲသွားတယ်လို့မဟုတ်ဘူး။ဒါတော့ဆက်ဆရာတို့ကဘာစာပေအေးတဲ့ပတ်ကူပါဒါဒီပိုင်းတော့မရောက်သေးဘူး။ဆုကရမတော်ဘူး။ဆိုတော့အိန္ဒိယလူတွေနောက်ကလားလို့ပြောရင်အိန္ဒိယသားတွေမိဘတွေအဲမဟာယာနတွေတိဘက်သူတို့တွေကကျတော့ဆုကရဆိုတော့ဘာလို့ဆိုလူညံ့။ဝတ်တီလူညံ့ချက်ချက်မရှိဘူး။ဆစပော့။ဆပီးစပော့။ဆဗန်ဒူရပရူဖ်။ညူအီဟင်းဒီစုကရဆိုတာစုကရဝက်မတော်ဝက်ပြူလားဒါ
အဲ့ဒီမှာလေဘုရားသက်သက်လို့မစားဘူးပစုံလာလို့ပူလေဆိုတော့အေးသူကရမှတ်တော့ဆိုရဲဘသားကိုပဲကဝတ်စာပေပြန်ရှင်နေရအဲ့မဆိုင်လို့ပြီးတော့အဲ့ဟိုပဲဆွတ်ချောက်ကိုလေးရနော်နော်ဘသားကိုပဲလေအရက်လို့ပြောရပြီးလေပရိညာဆန်တယ်ဘုရားကလည်းရေတော့လည်းပရိညာဆန်တယ်အဲ့ပါခင်ဘာလို့လဲဝါဇုလိုင်းကြီးတို့တင်းရင်းနေမှာဒီကနေနောက်ဆက်လာမှာအသက်မရှိရင်တော့လို့ဆိုရပါဘူးလွတ်လိုက်တယ်အဲ့အာလိပါလာကခုလာတာမရှိတော့ဘူး။ဆိုဆယ်တော်ကြီးစီးတော့မတော့လို့ပဲသိနေတော့။ရှင်းလေ။စောင့်တယ်။စောင့်တော့တယ်။ဆရီတော်ကိုကုန်းစားကျမ်းမိုင်ပြည့်စုံမဆိုင်လို့ဘူး။ဒါတော့မဟုတ်ဘူး။ကျဲဦးထဲမှာပေါ့။ဆော့။ဆော့ဘယ်လိုပေါ်လိမ့်ပေါ့ဗျာ။စီးတင်ရစကားရတယ်။တကူကြီးပေါ့။အဲ့ဒါကြီးဆက်ကုန်လုံးတော့စတဲ့အမိုက်ကလည်းစားတာအချိန်ကြီးပြီးလို့ပြိပုံကဘုံဖြတ်ပုတ်လိုက်တယ်။ဒါတော့နားနဲ့စိတ်ကဘုံစက်ကဘုံကဘုံဖြတ်ပုတ်တယ်။အဲ့ဒါကိုကိုလုံးစုပ်ပြီးခေါ်ပါတော့တာစီပြန်ပါ။နည်းနည်းလေးတော့ဘာမှရန်ဝဆရာဝန်ပြောတယ်ဘာစားရမှာမရှိဘူး။ဆက်မြုပ်ွယ်တော့ပေးရည်စက်သားရေမစားနဲ့ဘယ်ကိုမှမတော့နဲ့ဘောသားမစားနဲ့ဟာပစုံမစားနဲ့ပြင်ရကိုပြီးစားရမှာရှိတော့ဆက်မြုပ်ကိုဆက်မြုပ်ကိုပေးရည်ဆယ်လို့ဒီဆရာရပြောလေကိုကတော့ဟိုအဆက်တော်လုံးဝမစားနဲ့ဆက်တော့မစားဆက်ပြရအောင်ပြီးမစားဒါတော့ရအောင်ကျွန်တော်ပါဘူးသဆိုးတဲ့တော့ဘုရားရှင်ကအဲ့ဒီရေပဲတောက်တော့ဒီချိန်မှာပရိသတ်ကဆံလို့ဆံတယ်ဆိုတော့အားလည်းမဆိုင်တော့ဒါချက်သားချက်သားဆုံးကမင်းရဲ့ဝတ္တန်ဆုံးဖို့ပြီးလို့ပရိသတ်ဆံဖို့ဘူးပြုရင်ကိုလိုရတယ်ကိုယ်နေမြောက်ဝါရင်းဆောင်အောင်မရဝတ်သားကိုပုံမိလိုက်လို့တပည့်စီတွေသိတာမဟုတ်ဘူးခန္ဓာရှိလို့သိတာဝတ်သားလူလိုက်တဲ့အကျွန်ုပ်လည်းမတည့်ဘူးဆိုတော့အသားပဲစားအစီပေါ့ဒီကွာအစီပေါ့ပဲကျန်စားတယ်ဟောဒါဒီအသားပဲစားဆိုတော့ဝတ်သားစားလို့ပြန်ပြန်တော့ပုံမဟုတ်ဘူးတပည့်စီတွေခန္ဓာကိုယ်ရင်းမတည့်ဆိုင်မကောင်းဘူးစားစားတယ်ဒါနဲ့ကိုယ်နေမြောက်ဝါရင်းရဲ့ဥိဇာရတန်းကဆောင်းလုံးနဲ့ဆုံးကိုပုံမိလို့သိတာမဟုတ်ခန္ဓာဝရဘုပ္ပမခန္ဓာတမဒုက္ခအဉ္ဉံတက်ပြီအဲ့ဒါ surprise truth ဆရာအမှန်နေတာမင်းတို့ကတော့လည်းဆရာကဘာလို့ကိုရော is wrong အမှားတမရဒရာကျော်ပုံဉဏ်ပါဝတ်တည်းတဲ့စုံနိုင်ရဲ့သူရင်ကုလိုပဲရှိပါတယ်ဆရာတော့တွေ့တဲ့ဝတ်သားတွေတဲ့ဖုံးမိသားဆိုတော့တွေ့တယ်အဲ့ဒီတော့ကုလိုရတယ်ဆရာထက်ရှောက်တာကုခန္ဓာကိုမကောင်းဘူးဒီထက် it is fine so digestive system ကောင်းခန္ဓာမစစ်စားခန္ဓာမရှိတယ်So products and I mean like that the clean body and our corona but so our own nervous system joint the bone system system can I see hey yeah digestive system we the digestive system for all the food of all side of all that we are so that we are to make up so I get mama said what that mama said mama go go check the go mama so that so that so my eye go go that kind of go fit me so you can say go ကိုဖြစ်နေရအောင်တည်တယ်ယဟန်နေအများကြီးတွေ့ပါရင်စိတ်မကောင်းဘူးဖျားနာကတ်နေလို့ရှိရင်ဒီဉာဏ်တွေတရားထုတ်မှာပေါ့ဘူးအဲ့ဒါကြောင့်မလို့တည်ရပေါ့အနန္တာတဲ့အနာဂတ်တော်ဝင်ဘဘဝင်ရှင်ဘုရမေအနန္တာနားအောင်အနာဂတ်တော်ဝင်ဘဘဝင်ရှင်ဘုရမေဒီအနန္တဒီအာယံမှာအနန္တအနန္တငါဘယဓမ္မခါစံဒီဝဒီဝအနန္တရဲ့ဓမ္မရည်ကျင်လို့ကျင်လို့တဲ့အနန္တရဲ့အာယံမှာဒါသွားကြပုံစိုးရေနဝိလူပကဘောအဆုံးကြီးဆရာလေးတို့မြန်မာလေးခုမြတ်စွာဘုရားကိုမှန်ပြီးကြည်ရတဲ့ဆရာဘုရားရှင်ရဲ့မဲတော်ပြီးတော့ခေါ်တယ်တက်တဲ့တဆယ်ခမီးတော်ကြီးသောရဏမရှိတော့ပြိဋိမဆန်ဆရာနော်ရွှေမျိုးအတိုင်းဝိုင်းလေးကစပ်သူရွှေမျိုးအတိုင်းဝိုင်းလေးရသောရဏမင်းကြီးခီးယူတဲ့ပြင်းအောင်ပါပြိဋိမဆန်ဒီတော့တော့ဒီပြေလိမ့်ဆက်အခုရှိပါဘူးရတော်တယ်ရတတိချင်းတဲ့ကဘာတိပါမီဖြစ်ခဲ့တဲ့လွန်ချစ်ချစ်မျက်လုံးအပ်တဲ့စီဒီခေဒီပါရင်ပြေလိမ့်ဆက်ဒါတော့ရောက်လာပြေလိမ့်ဆက်ဒီရောမင်းနဲ့တနေတဲ့ဘုရင်ဒီရောမင်းနဲ့ဒါပါတော့တနေတဲ့ဘုရင်လောက်နေတယ်ဇနဗရကလေးပုံမြောသောရဒနာဒီရောပေါ်ပြီဧတော်ရယာပရာဟုလာယေရမင်းနံယေနန္ဒစနဘကလေးကောမီရွှေပြို
သာသနာတော်ထဲမှာရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံပါပြီဘယ်တော့တိုက်ခါမှာအရှင်ဘဝလံပရိနိဗ္ဗာန်ဆံပါဗျာသာသနာရဲ့ကြောက်တန်ကြီးအက္ခသာဝကကြီးနှစ်ပါးပရိနိဗ္ဗာန်ဆံတော်ဟုတ်ကဲ့တော့တခါဇေရင်ကြောက်တကကြီးဆုံးသွားပြီရာဇဝတ်ပြည့်ရှင်ဘယင်းဘိမသာကသာတော်ဆန္ဒတက်ရေကကြည်နေอยู่လူလေတော့ရာအချီဝါဓာပွဲပါတို့စက်ပဲရှမ်းပြီးခဲ့ပြီလို့လည်းရောစံကံတော့ပုံခဲ့ပါပြီ။ရာဇူကြောင်းတကပြောမြောင်းဇေရွေကြောင်းတကအချီဝါကောသလတာဝတိရဲ့ဘယင်းဘုရားရှင်ရဲ့တပည့်ကောသလရဲ့ဘဝမှာအသိဉာဏ်ရမှာလေဥပုံညာဆရာဆလီဆရာဥပုံညာရဲ့ခင်ဗျာကောသလရဲ့ဘဝမှာသိဉာဏ်ရမှာလေရွှေနှန်းစံရံတယ်လို့တော့မှာခါချင်းရဲ့ပြစမြဲပြီကိုစွန့်ပြီးတန်ဝေဇေယျတို့ပြေးရပြီးကိုယ်တွေတို့တင်ရပြီမရှိဘူးဆက်စုဖို့ရတန်ဝေကမင်းဆိုတဲ့အတွင်းရှောင်းမဲ့ချက်မင်းတော်မစားကြဘူးလေဆိုရင်နောက်ဆုံးရေးသွားတယ်အခုကိုဟာမကြတယ်တော့ကံမမှာတက်ရှိကြမြင်ရူစင်ဘိတ်တာဒေးဒီအနေနဲ့ကြောင်းရင်တော့တုံချင်းလို့တုံရင်းကိုပြန်မယ်မရှိတော့ပေါ်ရဲကွာရေသာပေးရဥပုံညာပြင်ကျင်းနေမရှိဘူးအဲ့ဒါရည်ရတာအဲ့လိုဒီနေ့ချီးကိုအဲ့တော့ဆိုတော့ကောသလမင်းကြီးကလည်းဇေယျမှာသူမင်းကြီးစားပြီးဒီမရှိဘူးဘုရားရှင်တရားမလို့ဆေတော့အဲ့အာယနာနန္ဒာဆိုတော့ဆေတော့ရွတ်ရစ်သိဝင်နေအာနန္ဒာဘာမယထမကာသတိမှာတဘာဝိဒေတဲ့ဒီဝါအာနန္ဒာနှုတ်တယ်ဘုရားရှင်အာယမနာသွားကြကုန်သူကြီးနဲ့ဒီနေ့နေဝေလူကဂံမောဝေလူကကြွားသည်တတိရှိတေနဲ့ဒီဝေလူကရံသွားမယ်အဲ့ဒီဝေလူကနောက်ဆုံးမှာဆိုတော့55ပါအဲ့ဒီမှာမြတ်စွာဘုရားကစိတ္တအနန္တာတဲ့ဘာလို့လဲပါလဲကျန်တဲ့ဉာဏ်မှရဉာဏ်ကဖြစ်တော့ကျန်တဲ့ဉာဏ်မှရကိုတော့52ရက်ကပြူတဲ့ဥဇာအင်ယာမှာစုခိုင်းမှာကွာဘင်းနဲ့ငါကတော့ဒီဇမီးကြီးကျောင်းကတော်လီဒီမိညာလေးမှာပါဆုံးမယ်ဉာဏ်တွေကိုပြုတ်မှာစာရေးတောက်ရေးဘေးခက်ခဲမယ်ဒီဖရားပတ်ကနေတွေ့တွေ့နေပေါ်မှာပေါ့ဗျာတို့ဖရားရှင်တော်ဆိုပြီးတို့တွေဖရားကိုကြည်ယူတိုင်းနဲ့တရားအားမထုတ်ဖြစ်ဖြစ်တွေ့တွေ့ရဘယ်လာကြောင်းလို့ဝိညာဉ်ကအကျိုးကိုကြည်တော်မူခဲ့ဗုဒ္ဓမာကရုဏာရှင်ဆိုတာပြောဖို့မလိုအပ်တော့ဒီကြည့်အောင်ပထမကပါရဏတိမိဂရာကိုပြောဓမ္မစကြာတော့တတကနာတို့တို့ပေါ့ဟောတပြုရှိပါမယ်ပါရဏတိဒုတိယဝါတတိယဇလုတ္တရာဇတိကျူမှတ်ခဲ့ပါမယ်ဒုတိယနဲ့တတိယဇလုတ္တရာဇတိကျူကိုရွှေ့ပြတော့မှာဒီပါပြီနှစ်ခုရှိပါပြီ3ပင်စမဝါဝေသတိဒါပြန်မျိုး3မရှိတော့ဗာရဏတိရာဇတိကျူဝေသတိစတ္တမဝါမကုလကောင်ခုနဝါတာဝိနာမှတ်ခဲ့ပါခုနဝါတာဝိနာပါဒီ5ခုရှိပါပြီရာဇတိဗာရဏတိရသည်ယဝိသာတိမကုလတောင်းတာဝိနာဝါကခုနမှာရှိသွားပြီဝါဆိုတဲ့နေရာငါးခုရှိသွားပြီတတိယခုကိုချူပတ်တာတာဝိနာမှာဘိဓမ္မာတရားကြီးဟောဝိသာတိမှာယတနာသောဟောအေးဘက်ကကျမ်း6တရားကြီးဟောဆိုတဲ့14ခုရဲ့ကိုဘုရားဗမာသတင်းသုံးခဲ့တယ်ဖြည်းဖြည်းလေးပြောနေပါတယ်ပြန်ပြောမယ်တိဘာရဏတိဒီကရာဘုနေရသည်နှစ်သုံးလေးဝါရသည်ယသုံးဝိသာတိလေမကုလတောင်ငာတာဝိနာပြီမှာ6ခုနဝါမြောက်ပြိမာတရားဟော6ဘက်ကတိုင်းခုနှစ်ဘောတန်ဒီသံဃာအရေးကြီးဖြစ်ပါတယ်အရေးကြီးတဲ့သံဃာကြီးကိုထားပြီးတော့မှ8ပါဠိလေးရပြောရမှာပါဆိုပါတယ်ကိုနာလာနာလာပုံလိုက်30ဝိရိယစာပါဘုရားရဲ့ပြည့်ညက်ပါတော့မယ်17စာလေးရတောင်းပါစနေမှာငွေရည်တပိလို့ရွှေနှန်းတော့မှာပါဆိုပါရယ်ဘယ်လိုမှာဒီရော73 RMB ဘလူးကြီးတွေ RMB ဘလူးကြီးဆိုင်ရာအဲ့ဒီဘလူး73 74နောက်ဆုံးတာဝတိမှာချိန်ချပါတယ်ကောင်းချပါတယ်တာဝတိရောက်တဲ့အခါမှာမြတ်စွာဘုရားဘယ်မှမကြောက်ပါဘူးအဲ့ဒါ120မှာတာဝတိရောက်တဲ့အခါမှာအရင်ကတော့အစဉ်ပြင်းရက်တာခြင်းနဲ့ပါသူကံဟောတိယတညတအချင်းချင်းရနေပါသူကံချမ်းမြေသာသာဟောတိဖြစ်တယ်ဆိုရင်တတ်ဒီဝကံဟောတိဝါဆိုတယ်တတော်ပဋ္ဌာယတိဝါ20မှာစပြီသ
တာဝတိဒီဘာဝဘာနေတယတာဝတိပြီးဇေရဝင်ကျောင်းပါတယ်22ဘာကလေ44ဘာကဆိုပြီးဖြတ်ပါတယ်ဆက်လေတာဝတိမှာ22ဘာကနေ44ဘာအဲဒီတာဝတိရတယ်ခီးလေးတာဝတိကဘိုးဝိသာဒီကိုကြွတဲ့ခုံကြောင့်ခီးလေးအဲ့ဒါစားအဲ့တော့ကစဘာဇူလာမီကျော်တဲ့ရနေမှာမြတ်စွာဘုရားနဲ့အနန္တဝိလူကကြွားလေးဝါးလေးတန်းစီပေါက်တဲ့ဝါးရောင်းနေကြွားလေးဝါးတော့ရပါလိမ့်မယ်နပါရတဲ့ကဝါဆူအရဟတုကံဘဂဝတောမြတ်စွာဘုရားရှင်ဘုရမေဟုတုပါကရတ္တဝါဆူဝိနာနဖြစ်တော်မူသောဘဂဝတောမြတ်စွာဘုရားရှင်ဟာမဟာဝိရဏဝတ္တန်ဒီကရဏတိကဟောခရောအာဝါရောတာပြာချီလို့သိကောင်းတာခံခရောခြင်းနံအာဝါရောအာယောဂတိသူမူနေသွားတဲ့ယောဂာတိဘာဝရဏပြင်းထန်တဲ့ဝရဏမရဏတိကသိရောက်တဲ့ယောဂာရပြာအဲ့ဒီပါဠိနှလုံးသွင်းတာဒီလိုဆိုလို့ရှိရင်ဘုန်းကြီးလည်းဒါလိုက်ပြောနေတာဒီဘုန်းကြီးလည်းတရားကြောင့်ဖြစ်တာလို့ဒီလိုဆိုပြောမှာပေါ့တရားပဲမာနတိကသိရင်းနဲ့အဆုံးကြီးတော့ပရိသတ်ဆန်ရပဲဘာနာပြင်းတဲ့ဝရဏဝရဏတို့ဒီဝတ္တတိဖြစ်ပေါ်လာပြီပတ်ခံတွေးတာတွေးလို့အနန္တဘလောက်သွားလိုက်ရေးပြီးပါလို့ရတယ်ဘုရားရှင်ကစတဲ့ဆင်းမအစေသည်ကြောက်ချာဘူကြီးဂရီသပေါင်းအားရှိတယ်အမမရှိတော့ဖြစ်တော့ဘုံနဲ့ကြောက်ကြတော့ပြန်မယုံထားနိုင်ဘူးဒီတော့ခန္ဓာကိုယ်ကြီးတကယ်ရောက်ရကိုယ်ကြီးဂရေတစ်ကောင်းအောင်ရှိရအာရုပ်ပေါ်ရုပ်ကြတယ်ကျေနပ်အနာတော်တို့ကလည်းကြာဝေဒနာသူဝေဒနာတို့ဘုရားဗျာရှင်ဘုရောမြတ်တိသတ္တောသတိတရားရှိသည်ဖြစ်၍တို့မရှိနိုင်ဘူးပေါ်ရဝင်မတော်တော်ဝင်နေတော့အခုကသိသွားရင်ဘဝကကြီးနေသိရပါဘာလို့ဖြစ်မလဲအပြာရီဘောဘီဘယ်ရင်ဘောရောက်သိမအောင်ပြီအဲ့လိုမတွန်းနိုင်ဘူးစစ်တော်စစ်မချမ်းပြေတယ်မပြေမပြောဘာမှလည်းမမဲ့တော့မပြောအဲ့ဒါကြောင့်မလို့ခုတော့မင်းညအရာညအရာမင်းအရင်ကစီဗီရယ်ကိုနေပါလိုက်တော့ဒရင်နဲ့ပါခုနဲ့ဘာမှတက်လို့ခွဲဥပါရတ္တဥပါရတ္တပါရတ္တညာတော်ဘာစီရှေ့မြင့်တဲ့ရှေ့ပိုင်းအဲ့အဲ့ဒီသေမင်းရှေ့ပြန်လာပြီညရဲ့ရှေ့ပိုင်းညညလည်းဆိုရင်တို့ပြီးပါရတ္တဓာတိယပုဗ္ဗံဓာတိယအပါရဩဝါဒကပါရဏညင်ရှေ့ပိုင်းညင်နောက်ပိုင်းအဘုဒ္ဓဆိုဒီမှာရှုပ်ပြုံမိကြတယ်ပြောတာမနက်ကမတည့်ရအောင်ပါရှုပ်ပြုံမိကြတာစတဲ့ဟုတ်ဆုပ်ပြီးချိုးလိုက်တယ်ဆိုတော့နာမည်ချိုးဖြစ်တယ်ဘယ်ကောင်းဆိုတောင်းရဘယ်ရဖြစ်အဲဒီမှာကျတော့ဩဝါဒကပါရဏညင်ရှေ့ပိုင်းညင်နောက်ပိုင်းမင်းဆယ်နိုင်တော့ပါဆယ်နိုင်ဘုဒ္ဓဆယ်နိုင်တို့ချင်းတော့ဆုံးချေမစနိုင်တဲ့တနိုင်တော့တရားလေးပါမင်းမနဲ့ကြောက်ကုန်းနိုင်လေးနဲ့ဆိုရင်တို့ပြီးတို့ရတာဆိုပုဗ္ဗာရတ္တပါရတ္တယောဂိကိုကျင့်ရတော့တကားလေးပုဗ္ဗာရတ္တပါရတ္တညင်ရရှိပဲညင်ရောက်ပဲနိုင်ကိုယ်တည်းတူပြင်းသူဘောရိဝိတ္တရာတရားကုသိုလ်တရားလို့နိုင်အလုယောဇံသောအာရုပ္ပိဖြစ်ပြီးအာရုပ္ပိယဘုရားရတာမင်းဒီအဲတိရဘောဓမထွက်ရစီရတာကတိကိုလည်းစတတ်တာသူရဲ့ဒါမလို့တော့ဘယ်ဘာလို့ကောင်းလဲစီရစီဘောစီရသူစီရတာထားတယ်တိဘလို့တော့ဘာမှခံနိုင်တော့ရက်ရတော့ခဏတိလူတိမခံနိုင်တော့အပိပြောတယ်ဆက်အသိမတော်သိမင်းတွေအရကြီးရောဘာမှပြောလဲရှောင်းကူးမြောက်ပြောတယ်မခံနိုင်တော့စီရပြောတယ်ဘလို့တော့မပြားပါဘူးလုံးဝမပြောခိတာချတာမပြားဘူးပြောတာမပြောင်းလို့တွင်တာမပြောင်းလို့ချက်တွင်တာဘုဒ္ဓဆရာကြီးကျွန်တော်ခံနေတော့အဲ့ချင်းပြည်လိုက်တော့ကြာစိတ်ကရှင်စိတ်ကိုွားတယ်မတွေ့ရဘူးဘောကတော့ွားတယ်အဲ့လေမှာဝင်နေကဟိုဂျူွားတော့ဒီရဲ့ပြန်စီစီမှာအုံးလို့ဆိုတော့ပြန်လေးတော့ကြည့်ချတာအုံးလို့အဲ့ဒီဘာလို့ဒီလိုပဲဒီလိုပဲလို့မြင်ကြတယ်ဘာမှတမ်းမှမယူတော့ဘူးဘောတော့အဲ့ဒီရှင်းပုံများရန်ကုန်ရှင်းပုံကိုရဲ့စက်တစ်ချက်ကြီးလို့ရှိတဲ့ဆွေးတွေဆိုတော့အုံးလို့မီးရှို့ထားကြတယ်အေးဒါမယူတော့ဆိုမလိုအပ်တဲ့မနာမကైလည်းမကైလို့ဘာမှအစမပြုဆွမလို့ရီစပိုက်ကွာပါဘာစီမှာပဲအင်းရစ်စပတ်ရပါတယ်ဒီလိုမျိုးဘုန်းနဲ့ဘယ်အဲ့ဒါကိုပြန်ပေါ်လာထွက်လိုက်တယ်ယုံနေတယ်ဦးကြီးကြောက်တယ်ညာလေကျွန်တော်ကလည်းပြုံးလို့ရတော့ဘာမှပြောနေတယ်အဲ့ဒါပြောနေမလို့ပါနဲ့ဆိုအဲ့တော့ဝေဒနာတွေ့လိုက်ပေါ်လာဖြစ်တယ်ဖြစ်ဖို့မဖြစ်ခဲ့ပါနဲ့။နည်းနည်းတော့ဖြစ်ခဲ့တယ်။
ဆိုရင်ဘုရားရှင်ကတော့တတော်တယ်တတိရှိတယ်နောက်တစ်ခါဆိုရင်တော့ကျော်တယ်လေဒီမှာရတတော်တတိရှိတယ်ပြည်တပတ်ဇံတော့ပြင်းရစင်ရရှိတယ်ပြည်အာအဲ့ဒီပိုင်ဆရာဆရာအကျိုက်ဆုံးပါလေကျမ်းဝင်နဲ့ချိုးဝင်နာကိုအာဝိအိညာမှာတော့ဘလို့လုပ်ကြည့်ဖို့ပြောဖို့ဘုရားလေအာဝိအိညာမှာတော့ညီညီရင်းမရှိရွှေတောင်းကြီးမရှိပဲနဲ့ဘုရားကောင်းလေးကိုပါဒီပါရီကဘာနှိမ့်ဆက်အာဝိညာဉ်မှန်တော့ညင်ယူရင်ရွှေ့ပြောင်းနေမရှိဘူးနဲ့ဘုရားခါတော့ခံကြည့်ရတယ်မရဘူးပိတ်ခံကြည့်မရဘူးမရမရမရဘူးဘုရားကျေတော့အာဝိညာဉ်မှန်တော့တန်ချိုးရနာကိုအာဝိညာဉ်မှန်တော့ရွှေ့ရင်ပြောင်းရင်ညင်ယူရင်မရှိပဲနဲ့ဟောကောင်းလိုက်တဲ့စကားကြီးအရိဝါဒေတိဈိခံတော်မူတယ်ကျန်တဲ့အကုန်လုံးဈိခံတယ်ဘယ်လိုလဲတော့ဘာလို့သဘောပြတယ်တော်ဘုရားမြတ်ဗျာဘုရားရှင်ကအနန္တကြည်ဘုရားရှင်အဲ့လိုမျိုးဝင်နေသွားတာကြည့်ဘုခံစားနိုင်ဘူးအနန္တဘုခံစားနိုင်တော့မြတ်စွာဘုရားဒီနေ့ဒီကသက်တာပါဗျာဘာလို့ဘလို့သက်တာလဲဘုရားပြောပြီးဤတော့ဤဒီမှာပတ်တယ်ဆရီဓာတ်တဏ္ဏမသန်ဆယ်လတိုင်းတိုင်းဘုရားပြောတော့ဘုရားရှင်ယူလို့သိထားဖို့ကအဲ့တော့ဟောလိုက်ဘုရားကဘုရားကိုစော်ပိုင်းဟုတ်ဘူးဖျားရှိတယ်ဒီခန္ဓာရှိနားရအောင်တရားတော်နဲ့မမိုက်ဘူးအဲဒီခန္ဓာကိုယ်ကြီးကနားရတယ်နားရအောင်မြတ်စွာဘုရားမလို့ဒီဝေဒနာကလျှော့လာဆင်းခြင်းမယ်ကိုတို့မြန်မာမျိုးများဖျားဆိုရင်မနာတော့မကြည့်တော့ဘူးဝေဒနာဒီပါတယ်လေနားတယ်ယောဂါကိုခံစားတယ်ဒါဖျားကဘလို့ပွာသွားတယ်ပြောတော့မယ်ကျန်တော့နားမထောင်ရင်အဲဆရာကြီးတို့မြန်မာလေးဖျားရှင်လည်းကြားဆိုင်ရင်ခြုံလမ်းမယ်ထိုရဲ့မပြားရစားရင်ငန်းလေအဲဒီချိုးရဲ့နန်းရဲ့မှာဒေါသမရှိတာဘုရားရှင်ကချိုးလဲမချိုးတော့ငန်းလဲမငန်းတော့ဇိမာပါဒါရပြက်တာဘူးဘုရားရှင်ကလေသူ့သူ့ဝေဒနာလေးဘာမှမဖြစ်ဘူးမဟုတ်ဖြစ်တယ်ဘယ်လိုဖြစ်တယ်လဲဘုရားရှင်ခါတိုင်းကမင်းတို့ချက်ရည်နဲ့ဖြေထားပါခါတိုင်းကတော့ဘယ်လိုနေလဲခါတိုင်းကဒါကရေကန်ကြီးဆိုတာအဲဒီရေကန်ကြီးလေးကိုကြောက်ပေါ်လေးနေရှိတယ်ဟိုအဲ့ဒီပေါ်လေးကိုကြောက်ခဲလေးချတာကြောက်ခဲလေးရဲ့အောက်ကျသွားတဲ့အခါမှာပေါ်ကကျလို့ကတော့ပေါ်လေးရဲ့ရှေ့သွားတယ်ကြောက်ခဲလေးရဲ့အောက်ကပေါ်လေးပြင်စီသွားတယ်ဒီလိုပွင့်တော့တကအဲ့ဒီတိုင်းပဲအခုဆရာတော်ဘိုင်းအောင်ဆရာတော်ဘိုင်းအောင်ဘာမှမစားဘူးဟုတ်ကဲ့တော့ဒီဆိုလေးထည့်ပါဆက်မှာအဲ့ဒါဘိုင်းအောင်ဘာလို့ကဘာမှမရှိဘူးသူကဘာအရက်လို့ကဘာမရှိဘူးတရားရှင်အဲ့လိုဘိုင်းအောင်တော့ဖြတ်စုဒီလိုတရားပွင့်နေအရက်လို့ကဘာကဝင်စားတယ်ဒီလိုမသိနိုင်ဘူးແນ່ຜູ້ນັ້ນກະຕາວ່າອີນາມີອີນາມີປ້ອງຍັງເພິ່ນປ່ຽນຈາກມານາແດ່ອັນນະລາແດ່ມີຫມ້າບໍ່ຄັນລາບໍ່ຊິດີລະແດ່ຫມ້າຄັນລາຜູ້ຍັງດີອັນນະລາພະຍາຈ້າມາວ່າບໍ່ດີເລີຍຊິດແລະຕະກະດາແຕ້ຜູ້ຍີ້ຜູ້ວີຕະມີດີນາຈິນຍູ້ດີແລະຄະນະແຕ່ຍາລະມາຄັນລາດີຍາແດ່ຍະດະໄມຕະເມອຈິນຄານແລະເອກິດສັນນະວິນນະນະອະຊູໂຕວິນນະດີບໍ່ဝိရဏအပေါ်မရအောင်အချို့ဝိရဏတွေကိုပြီးရောတာအဲ့ဒီပြီးရောတာလေးစိုက်ပြီးအနိမိတ်တရူပကတခဏတားနေတာယောဂီတို့ကဖြစ်ပါကေတော့တရီဆိုတဲ့တော့တခုခေါ်တယ်ပေါ့ဒါနာတခုခေါ်လိုက်တယ်ပေါ့ပါရခြင်းပါအာရဝရဏဗာလနမပါဠိတန်နဲ့ပြောလာကုသလကုသလနဲ့ဣဒံမင်္ဂလဘုဒ္ဓမမင်္ဂလာပြန်ပြီးရောပြီးသာလို့သာလို့ဆိုတာညာဖြတ်ဆိုတာတော့မစားရဘယ်နဲ့သက်သာသွားတော်ရီကိုပြန်တရားမလဲနားလာအဲ့ဒီလိုအချိန်ကြီးလူနာတယ်ဖြတ်ရှင်ယောဂစိတ္တအနန္တာရဲ့ရတမေတမေအချိန်အခါလဲသဗ္ဗနိမိတ်တနာဟောအဲ့ဒါကတော့ဘုရားရှင်သဗ္ဗနိမိတ်တနာအလုံးစုံသောနမိတ်ကိုဆရာတော်ဆရာတော်ဆိုရင်ဆရာတော်စီလီနဲ့ပတ်တယ်ဆိုတော့ဒါအစာရည်ဆိုအစာရည်အပေါ်ကဥမာပိတ်ပြီးတော့အစာရည်လေးကိုပစ္စည်းတွေမကြောက်ဘူးဥရပြေဖောင်းပါဥမာကြီးအဲ့လိုဆိုလို့ရှိရင်အစာရင်းဘာမှမစားလို့ရှိရင်လေအစာရင်းလေးကတတိယတုံးပြီးတတိယကဲစအရေးကြီးဖြစ်တယ်။အဲ့ဒါလည်းအကောင်းပဲ။ဆိုရင်ဘုံလေးကစိတ်ကြီးဖြစ်သွားတယ်လို့အစာရင်းလုံးလို့ပူလို့ဖရားပူလို့စိတ်ကြီးအဲ့ဒါပြီးအဲ့ဒါလည်းမှန်ရှိဘုရားရှင်ကအဲ့ဒီခါကြီးကိုဘုရားရှင်ဝန်သွားလိုက်တဲ့ဥစ္စာကိုဝသားလူတွေလည်းကောင်းစုံရက်ကတ်တာလူတွေလည်းကောင်းဤလူတွေလည်းကောင်းမရှိတော့ဘူး။နမိတ်မရှိတော့ဘူး။တပတ်နမိတ်ကအဲ့ဒါရိမ့်နမိတ်ကိုမရှိတော့ပဲနဲ့အဲ့ဒီနမိတ်တရားရဲ့အနိစ္စလို့ရှုရဲ။ဒ
တော့မြတ်စွာဘုရားကတရားကြတော့ဘုရားရှင်ဆိုပြီးသဗ္ဗနိမိတ္တံအလုံးစုံသောနိမိတ္တေပေါ့အမနတိကတ်တော့ပါနှလုံးမသွင်းတော့ဘူးနှလုံးမသွင်းတော့ဘူးဒီဘုရင်ဘုရားဝတ်ရှုအစရာဆက်နိုင်ဘယ်လိုစီဘူးပါစိတ်ထဲကဟိုရောက်လာပါဘုံတော့ပြီတတိယပိတ်လျှောက်ကျန်တာတတိယဆရာတော့စိတ်ကမပြောင်းစင်းတာကမဟုတ်ဘူးเสี่ยวเนี่ยน้องก็ไล่ด่าเสี่ยวไม่ด่าไอ้พวกน่ะชิชิฉิไปแล้วพวกกูเนี่ย4ไหนมาด่าอ่ะพ่อพญาดิเสี่ยว4ไหนมาด่าอ่ะเสี่ยวอ่ะไอ้เสี่ยวชิชิเสี่ยวที่กูเนี่ยนำเหมพอที่จะกูเนี่ยไอ้ป่าตัวเนี่ยมาตัวเนี่ยเสี่ยวนี้เดียวเว้ยคนนี้เนี่ยด่าโอ้กูเนี่ยดิเนี่ยเสี่ยวปัดเลยขึ้นน่ะไม่ติดอีกอ่ะไอ้ที่กูไปกูจริงเสี่ยวมันตะแกละล่ะ10ไหนเว้ยเนี่ยนี่4ไหนมาก็สิกันเนี่ยผมไม่ซื้อสวดตัวมาไม่ติดอ่ะกาปองนี่ปอกกูหนีไปเลยဝတ်ဆက်ပါဝယ်ရတရားတို့တဲ့ပတ်တဲ့ချင်းတွေတင်းတကယ်ဆက်ပြက်တာပြက်လိုက်ရင်ဘယ်ဟောမှာလဲဘုန်းကြီးကလေးလိုက်လာမှလာတယ်ဟောတော့အဲချင်းတွေချင်းကိုသူ့ကိုခုဘုန်းကြီးပြန်ပြက်တယ်ပြတိရတယ်အဲ့တော့ဆိုတော့အဲ့ဒီပါဠိလေးရဲ့တရားကတော့ဘုရားရှင်ကိုပြည့်စည်သဗ္ဗနိမိတ်တံဘလုံးစုံသောပုံကြီးနမိတ်တွေကိုဆရာမမလားအောင်မလားဂရုမဆရာမလားမှတ်ပြထားပုံနေပေါ့ရှိအဲ့မှာရည်ရည်လေးတခုပြောအစီအရောတကပါအရန်တကအခုဒေါက်တာဦးမျိုးမောခင်ဗျာအဲ့ဒါဆရာတော်ကဆရာတော်တော့ဘေးနားမှာအလေမဆရာတော်ကဒီဘက်ကလည်းကိုဝင်တော်မိမဒီဘက်ကလည်းကိုညာအောင်ပြောကိုဝင်တော်ခရီးမဝင်နိုင်ဘူးဒီလိုဖီဒိုဒစ်စစ်စစ်ပြုတ်တယ်မှာခရီးရပြတ်တော့အသက်ရှင်လာသူ့ရိုက်တယ်နော်ပါဝါသူ့အဲ့ဒီမှာဆရာတော်ဟိုအခုဆရာမကြီးဘယ်လိုဘယ်နည်းကပြောရတယ်ဟဲ့ဘယ်ဆရာမဒေါက်တာဦးလို့အားဝဲကတူရောက်ထည့်ခေါ်ရမယ်ရက်ဆက်ပုံနဲ့အဘတ်တွေလူဖြစ်နေတာဆရာကကြောက်ပဲဘာလို့တရားမေးတယ်ဗျာအဲ့ဒီအချိန်မှာမလေးဘုန်းကြီးရဟိုအဲ့ကလေးမငွေးနိုင်လို့ဆိုရင်ဒီကလေးကတို့တရားမှာတော့စတုကုန်ကြီးကလေးနေရည်လေးပဲပိတ်တယ်ဘုန်းကြီးလေးအဲ့ဒီကလေးကိုခေါ်တဲ့ငရေရှိပါတယ်ဆိုလူကစကားမပြောနဲ့တရားမေးတယ်ဗျာဟိုကိုထွန်းရဲမတ်ကလေးငါတခါကြီးရတရားတခါဘယ်လိုလဲဒီနေ့တော့ပါသွားတယ်သူအပတ်ရပဇာတိမှာထွက်တယ်မိမောစနေကုန်ကြီးကနေနေရနေရောတရားမေးလေဗျာဒုက္ခပဲအဲ့ဒါကျွန်တော်ကလည်းဘောစမ်းကြောင်းမှာကားဆရာဆရာဝန်လေးဘုန်းကြီးလေအဲ့ဒီနားတော့ကြားရတယ်ဟောဖြစ်မှဖြစ်ရတယ်တင်ရနေဆဲတယ်လို့အဲ့ဒါဘုန်းကြီးမေးလေစတိမင်းကြီးဆိုအကုန်တက်တယ်ကျဲမန်းလေးရောက်တော့ကားလာကြည့်ရကားတော့ဆရာတော်အခုမှเสียสิ้นล่ะเนี่ยเสียก็บาริมาไม่มีเลยจ่อไว้เลยตู้ไม่มาป่าเลยตัวบาไม่มีเลยเสียพูดอีกอย่างนึงว่าสารคิดกันนี่ดิโหพอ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 ไปเดียวป่าเลยปาร์ตี้โตตะลงหมดเลยสรุปดิเดี๋ยวว้าอุสิจะมาป่ามาเสียอุสันดิดิคนละไอ้พี่อ่ะดิโหมาอุสันดิคือว่าจะเอาเสียอุสันดิว่าสารไปตะลงหมดเลยสรุปเอ้อล่ะซะกูว่าสุสาพัดอยู่มาวีนรู้เลยမောလည်းပြောမိသမီးကအကုန်လုံးတော့မျိုးတော့ဘေးရလို့ကြာသဗ္ဗနိမိတ်တံလုံးစုံသောနိမိတ်တွေကိုအမနတိကာရနှလုံးမသွင်းလိုက်လို့ဧကိသန္တအချို့သောဝေဒနာနဲ့ဝေဒနာတို့ဒီညှို့တာချုပ်သွားတယ်ဖခင်ရှိယောဂီတွေလည်းတွေ့ရပါပြီအဲတော့ဆရာဝန်ကြည့်တာမကြည့်တာမတတ်နဲ့ကိုယ်ဝေဒနာဝေဒနာဘိုင်းကြီးဖောင်းတာတွေအဲခြေောက်ကြီးခွဲမှာတတ်တယ်မကြည့်ဘူးဝေဒနာဆိုတဲ့စလုံးကလုံးနဲ့ဝယ်ကြည့်တော့ဖြစ်သက်သန်နေမျိုးတို့ချမှာသာပြရရဲ့ခံစားမှုခံပါဟုတ်ပြီအဲ့တော့ဘာသုဒ္ဒရာအာနန္ဒသတ္တမေသမေတ္တရာကတော့ကာယဝတိစေတနာနန္ဒစေတောသမတိအဲ့ဒီအာနိမိတ္တဥပဒနာနဲ့ဝိပဿနာရှုပြီးစိတ်ကြီးကြည်ရင်ရင်းဥပဒနာနဲ့ရောက်တဲ့အခါမှာဝေဒနာတို့ဒီဘာသုဒ္ဒရာချင်းညွန်းသာသာနဲ့ဖြစ်ပြီးတက်တာကတော့သာပြရရှင်ကိုယ်မြင့်ကာယောခန္ဓာကိုယ်ဒီဟောဒီဖြစ်ပါကြီးမမချင်းပါဘူးတဲ့မာလီနောက်ဆုံးอยู่เลยอาทิตย์ก็อัตถ80ปีหมอขันธ์กุยก้องเลยไม่เคยเห็นเลยอนันดาก็ไอ้นี่มาอนันดาก็บาပြောเลยสุอาชิมยาเยอาชิมยาไอ้โหเนเนเล่กูหนีก้องล่ะเหรอดิชุดเนเน่ปล่อยไว้คุณน่ะคุยวันนี้ตั้วเลยสิคาระมาบันนิยะสามียามัยตะบิยอนกายกูดิมรุระกะซาโนขันธ์กุยตอกอยู่ฉิขันธ์ตอกအဲ့ဒီနေရာသေးတဲ့အကြောင်းကတော့မသားတော့စီပါဘူးဆိုကြူလေးကဆရာလာတယ်ပို့ခွဲရှေ့ကောင်းလို့ရှိတယ်လေ။ဟောမိဘေဘီရတယ်။အဲ့ဒီသေးလိုက်လို့ကျေပေါ့။အဲဆူစီရ။ဘာလို့အလုံးလုံးနဲ့ချက်သေးရဟော
အဲရောက်လို့ဥပါဒနာသင်္ကန်းကိုသွားပြီးရောက်ပါလေဆိုတယ်ဆရာတော်နိုင်ငံသားတွေမှာသွားတာများတယ်အကြောင်းဒီကြောင့်ဒီကြောင့်ဒါ16 ဆက်ပါတယ်ဆိုတော့တခါမှတကယ်တမ်းမမရဘူးဥပါဒဏ်နဲ့ကြောက်ရွံ့အောင်ဥပဒေတခါတော့ဝါဝါထက်တာပြင်းနေငင်းရကြီးပြင်းလာတော့အဲဘာလို့လဲဒီတော့ခက်တာဘာဆိုလိုက်တယ်တရိယလက်ကြီးကျတော့ငန်းလေးတရားဟောတာဆိုတော့အဲ့ဒါကိုတရိယလက်ကြီးမှာခေါ်ဝါနာသွားပြီးကြောက်ကြောက်မှာပထမတင်ငင်းလေးလိုချင်လို့တင်ငင်းလေးဘုတ်ကိုတိတ်နေတယ်တင်ငင်းတော့မခိုင်းမရောက်ဈေးလို့ကြောက်တယ်ဘာရလဲညာလို့ဟောတာဒီကနေ့မရဘူးဆက်ရှိတည်ရှိပါဘုရင်သင်္ကန်းဘုရားသူတွေသူများတွေတတိယဘွဲတွေခေါ်ရပါတယ်ဒီနေ့ဆိုတော့ဒီ၄-၅ဘွဲခေါ်ရတယ်နိုင်ငံညာသွားဟောအန်ဒီဟောအမေရိကန်ဟောတယ်ဂျာမနီဟောတယ်ကတိညာဟာဘာလို့အမေရိကန်မှာငါ့နဲ့ဂျာမန်မှာခေါ်တယ်သူများကတိညာဆက်နေတယ်အင်္ဂါနဲ့ဆီလီနဲ့ပေါ်စီတဲ့နဲ့ဆက်ကနဲ့ဒူဝဲနဲ့16နဲ့ပို့ဝင်တော့ဟောတယ်ဘာကြတဲ့16နဲ့ပို့16နဲ့ဝါနိုင်ငံညာပါတယ်ပြီးပါတယ်ဒီမှာဆက်ရှိနေရှိရန်ကုန်ရန်ကုန်2000လာတဲ့ session နဲ့တကားမကြောက်ပါဘူးဆိုတော့ဒီနေ့တော့ဆိုရဲတရင်ဝင်ရမယ်မရတယ်ပြီးပါပြီဟောဘာလို့အဝရကောင်းလားအဲ့ဒါကြီးမှလည်းဒီသင်္ကန်းလေးတစ်ချို့တော့လိုချင်တဲ့စီဝရာအာတာအာတာဟုတ်စိတ်တာသင်္ကန်းကိုသင်္ကန်းလေးလိုချင်တဲ့အားလေးမရပါလားတော်ပြီတန်တော့ဘေးဘာမှမလိုချင်တော့ဘူးအဲ့ဒါကြီးကဘုံမတင်လို့ကြိုင်နာနေတယ်ရှင်းပြီတော့ဘုံနဲ့ရောတောင်းချင်ပေါ့တရားလို့ဓာရီကိုအတူယူပြီးတော့ကိုလုတ်တဲ့လုတ်ကြတော့ဟောအရှင်မရတဲ့ဗန္ဒီမြတ်စွာဘုရားမေတ္တိရောအနန္တယမရုဒ္ဒကာယောကနာကိုဒီမရုဒ္ဒကဇာတောတောင်းတော်ကြီးဖြစ်သွားတယ်တရားရှင်ရဲ့ပြောသွားတယ်ပြန်လိုက်ဤသာဇာမီနာဖက်ကယံတိဘေယအရှိလေဘေယအနောက်လေဘေယတောင်းဘေယမြောက်မချင်းတော့ဘာကဲအချက်ရှိသွားတယ်ခန္ဓာကိုယ်ကြီးတောင်းတော်ကြီးဖြစ်သွားတယ်အကြောက်ကြောက်ကြီးခန္ဓာကိုယ်ကြောက်လို့ဖြစ်သွားတယ်ແນ່ຍປະເດນວ່າສາມາດເຊື່ອເຈົ້າມາຊິເຄີຍກູໂລດີ້ຊິເຊື່ອກູໂລດີ້ຢາຄະນະຕົງນີ້ບໍ່ສາໄດ້ກູຈີ້ຈີ້ກູໂລດີ້ຕີ້ມາໄປບໍ່ເນາະຊິເຊື່ອຊິເຊື່ອກູໂລດີ້ກູເຊື່ອກູໂລດີ້ຕົງນີ້ວ່າຄະນະຕົງສາມູອະດີຍກວ່າກວ່າລິຂັນແຊື່ອເຮົານໍວ່າແລ້ວບໍ່ໂລດີ້ຍັງຈະຢູ່ຜູ້ວິດາລະປີນໄງກາໂຕຈະອ້າງວ່າແລ້ວສະປີນໄງກາມີຢູ່ຕື່ນໄງກາໂອເວບູຈາໂອຈາຢາຢູ່ວ່າມາເດີ້ເນາະသာဝေသူဝင်သွားတော့သာဝေတော့မလို့ရကစားတော့စကားလုံးပြောနေတယ်လက်ချေပြုတ်မယ်တော့ဒီသာမေနာပတ်ခိုင်ရင်ဒီအရှိတော့တောင်းရောက်မထင်တော့ဘူးဓမ္မစမဏပြိပန်လေးတရိပန်လေးပါးကိုကာယဝရဏဆရာပြောပါတော့ဓမ္မပန္နာကလေးရဲ့ရှင်တဲ့ဘုရားကိုဘယ်လောက်ချေလဲဆိုတော့ကာယဝရဏစိတ်တဲ့ဓမ္မလေးအမိမောမထည့်တော့ဘူးအစိုးရတော့တရိပန်လေးပါးမထင်တော့ဘူးတဲ့ဓမ္မပြိမဏပြိပန်ဓမ္မပြိပန်ဒီလိုလည်းမှတရိပ္ပံလေးပါယွင့်နေမရတော့ဘူးလေအနာဟုတ်ရှိပါပြီခန္ဓာကိုယ်ကြီးတောက်တင်းသွားတယ်ကြောက်ရွံ့ကြည့်ပါခဲ့တော့ဘုရားရှင်ရဲ့ဝရဏကိုမြင်လိုက်ပြီးတော့အယံမျက်နှာလေးမထင်တော့ဘူးတရိပ္ပံလေးပါကိုမယွင့်နိုင်တော့ဘူးရှင်းရမေးရမရှိတဲ့ပရိယတဲ့အဲ့ဒါကြီးခိုင်မှန်ငေါ့တချို့ဘုန်းကြီးတွေကတော့အနာမရတော့ဗြဟ္မစရိယံဆရာတော်ပါပြီဘုရားမရှိရင်တော့သာသနာတော်မနေတော့ဘူးအဲ့ဒီမြေဓမေစုဝိဇိကိစ္စတချို့ကုသိုလ်ဇင်တွေကတော့တရားတွေမှာသံသယတွေရှိသေးတယ်အနန္တကတော့၃ချက်ဖြစ်တယ်အနန္တကတော့၃ချက်ဖြစ်တယ်ခန္ဓာကိုယ်ကြီးတောက်သွားတယ်ရရဲ့မျက်နှာတွေမထင်ဘူးတရားတွေမမြင်တော့ဘူးတချို့ကုသိုလ်ဇင်တွေကတော့သာသနာတော်မနေကြတော့ဘူးကုသိုလ်တရားတွေမှာလည်းဟောဘုရားရှင်မေးကြတာအဲ့ဒီမြေကုသိုလ်ဓမေစုဝိဇိကိစ္စသံသယတွေဖြစ်တယ်ဘယ်တရားကအနန္တတော်တော်ပြည့်ဝိကိစ္စဖြစ်တော့အဲ့ဒါဆိုရင်ဘာလုပ်မလဲလို့ပြည့်ရရှိပါတယ်ဒီသာပြစီအင်းရိစုပိုင်းဝဇင်တိုင်းဒီလူကြပြီအဲ့တည်းတရားပဲဆိုရင်ဒီသာပြစီအင်းရိစုပိုင်းဝဇင်တိုင်းဒီလူကြပြီဒီပါဠိတော်မှာတော့၄ခုဒီမဲ့ဩကရဏမောဝရဏသုတ်တံမှာတော့ပြည့်စုံဟောတယ်တီအိဘောဇာပြောရင်ဒါတင်လာပြရမယ်။အိန္ဒိယသာဝရတင်လာရှိရမယ်။အစားတော့မှအတိုင်းစီသိမယ်။လူချမှုရှိဘေးတီအိဘောဇာပြည့်ရ။တီအိဘောဇာ။တီအိဘောဇာ။ဘောရဘောရပတိယ။ဘောရပတိယ။ပပဤငါဗျာ။ဘောရပတိယ။အေးခန္ဓာကိုယ်ကြီးတောင်းလုံးနေနေမဖြစ်ဘူး။တရားတွေမမေ့ခြင်းအဲ့ဒီငါ့ကိုတော့ဘုဘက်က
ခဏကမောဝရဏသုတ်တံမှာတော့တို့တော်တော်များတယ်ဆိုရအောင်ပိလပိစေပိလပိစေဣရိစုပိုင်းဝောဇဉ်တိုင်းတိဝောဇဉ်တိုင်းတိလောကြာပိ၍တတိသံဇဉ်စိတ်ရင်ဝင်တော့ကိုယ်ကိုဖြောင့်အပ်တတိကတည်းရဲ့ဘောလက်ဥပါရဏခံယုံနေနံကိုချိန်ဖန်များစွာชุบวาบาล้วยชุบวาบาล้วยผิดพอลาญะผิดพอลาญะญญุเมียจองญญุเมียจองนี้ตรีออกะนี้ตรีออกะนี้โยกะอะโลนี้โยกะนิพพานยังมันนิพพานนั้นนิพพานโกอีกังมะตุยยောက်ฤดอกยောက်บาลีดอกตรียောက်บาลีดอกอะตัดสินเลยครับตีละปิสีอินิสุบัยโกสินตันติโลจาภิเวตติตันติสิกขิงวะละပရမတိရပြည့်မယ်ဤဣတိစကုသောတာကာရစီောကာယမနသိရိတရားဤပိဣတိစုပန်ဘောဇေအစာတော့ဒါမှပစ္စပစ္စကဖြစ်တယ်ဆရာတို့ဘာမှအစာတော့အလုံးချင်းနေတယ်ကိုယ်ကတော့ပထမမပတ်စစ်တာလေလုံးဝဆင်းနေတယ်စိတ်တိုင်းမစားကောင်းလည်းမစားသတိရှိတယ်အမြင်ဆင်းနေတာတော့ဒုသာပေါ်တရားပဲတော့တရားလို့ရှိတယ်တင်းတော့ပြင်မကောင်းတော့ပေးသားပြီးတော့မလာလို့ရတော့မလာအောင်ပြည့်တယ်ကွာစားဖို့လေဘယ်လိုမလုပ်ချင်ဘူးအပေါ်လေးနားရင်နားမယ်စားဖို့တာကိုဘယ်လိုမျိုးလဲဖြစ်နေတယ်ဗျအမြဲတမ်းသင်းဆောက်ရှောက်ပြီးနေပါရေဘယ်တော့မှညက်နေတယ်ဒီအချိုးစက်နိုင်ပြန်မချိုးလေဘယ်လိုမျိုးလဲမမတိမမစားစားကြည့်ထိုင်လာတော့စားကြည့်တာလို့ရှိတယ်စားချက်စတိမရတော့ရှိပါဘူးအဲ့ဒါထိုင်ရတော့ဘယ်တော့မှချိုးပါစောက်မြဲတမ်းစားတော့ဒီနေ့ပြည့်စင်ရည်စုပိုင်ဘောဇင်တိုင်းကြီးလိုချာပြီး၍တတိသင်္ကန်းစိတ်ရင်ဝင်လို့တတိယူလို့ကြားတယ်ဆရာတော်ပြောတယ်သူကရှောင်းရင်းပြောတယ်မင်းဒီဝန်လို့စေစားတယ်တဲ့ကိုယ်ဒီ5-6-8ခါတော့ပါပြီခင်ဗျာဆရာဟိုတယ်ရောက်တော့3နဲ့တန်ဖိုးအောင်နဲ့ဘုရားကြာတယ်ဒါနဲ့ပေးစီတော်ကြီးပေးပြီးတော့ဒီနေ့တော့ဆောင်တယ်တဏှာရင်ဝင်ပါတတိယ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 အကြောင်းကြောင့်ပြည်စည်းပြေတာကခုနကကော့ကော့နဲ့လေဗါလဲချောကလေးလေးတစ်စုတွေပြည့်ချက်ဘာမှမရောက်ပါလားဆိုတော့ပြည်စည်းလေးချက်စားရှေ့ကမင်းကတေးဥမာလာခိုင်းမှာသူလည်းကိုလိုစားနှစ်ခါကြတယ်ဘာလို့ဇက်ယူပြီးတော့အေးညာလာတော့ပြည့်ညာတော့လေးယောက်ကဒီဒီတေးရတယ်ကခုနကလည်းကိုလိုကြီးပြည့်အဲ့မမမဆောင်လားမဆောင်လေဘာကြီးပါလဲပါချပါလိုက်ဆောင်ဆောင်ပါလိမ့်မယ်အင်းလည်းပြောတယ်မာလေးရဲ့ခိုင်းမှာမရှောက်ဘူးဒီပါချက်။မတော်နဲ့ကောင်စိတ်ကဆောင်းတယ်။မတော်နဲ့ဒီမှာဒီတရားဝဲတယ်ဒီတော့စိတ်ကြောက်ရောက်အဲ့ဒီဒီမှာဒီလိုခွန်ခွန်ကစားနေရောက်လာလို့စိတ်ကဒီရောက်မချတော့ပါဘူး။အမ်းမြန်ပြီးတော့ကောင်လေးနဲ့တွေ့ဘူး။ဝီရှယ်ကိုထိနေ။တဏှာရောက်ပြီလေလဲသွားတယ်။အဲ့ဒါဆီတော့ရောက်အောင်ဟိုတယ်ကိုပြန်ခဲ့။အခုဒီစီဒီမှာလည်းအေးသုံးလေးနဲ့နဲ့လူပြေတော့မလို့ဂျန်နီမှာကပေါ်စီကောင်နဲ့ကိုလူကောင်မနေလေးနဲ့တော့ကြာပဲတဏှာဝဲကြော်လို့ပိုက်ပြီးပြုတ်တာလေးရောအဘွားလည်းကိုမြင်နေရတော့ဗျာသူတို့ကတော့ကိုမြင်နေပိုက်တော့ပြုတ်ဆိုသိရရအဲ့ဒါဇာကရတော့ဒီကောင်နဲ့အောင်ဆုံးချင်တာနော်ဉာဏ်ရည်တိကပြည့်စုံရည်စုပိုင်းပေါ်စင်တိုင်းပြီးလို့ကြာပြီးမနေ့တိုင်းခြားလိုက်အချင်းဇာကရလို့ချလိုက်ကိုဖြစ်ရတယ်ဘောကနေတာတိကဇာကရတော့လို့ရရနေရမယ်အဲ့ဒီလေးခုကိုရောမယ်တအိဘောစာဒီလားရှိမယ်ရှိပြီးရင်စက်ခုဉာဏ်လုံးရဲ့ပဋ္ဌာန်းကိုထိမ့်သိမယ်နားနဲ့ပဋ္ဌာန်းကိုထိမ့်သိမယ်နှာခေါင်းကပဋ္ဌာန်းကိုထိမ့်သိမယ်လောဘဒေါသဖြစ်စေတာပေါ့ဗျမျက်စိကနားကနှာခေါင်းကရှာကကိုယ်ခန္ဓာကစိတ်ကတကားပေါင်း6ခုကုသိုလ်တရားတွေလည်းပြေးဝင်မယ်အကုသိုလ်တရားတွေပြေးဝင်တိတ်အများကြီးမကပ်ပါဘူးမနဲ့ညာအိယာဘဝနဲ့အကုသိုလ်ပြည့်ပြီးဘယ်လိုလဲဆဲခဲ့ဆိုခဲ့ပြောခဲ့အဲ့ဒါကကုသိုလ်တွေကုသိုလ်လေးတို့ဓမ္မေတို့အခုတော့ဒုက္ခလိုပဲလုပ်တယ်ကုသိုလ်တရားတွေအင်္ဂါပြုခဲ့တယ်တရားဝင်ကောင်းရှိတာပေါ့ကိုတို့မှလည်းမကောင်းဘူးအကုသိုလ်ရှိတာပေါ့စားရည်မတွေးနဲ့တော့တဲ့ညာအိယာနဲ့ကုသိုလ်လေးတို့ဓမ္မေတို့ကုသိုလ်တရားအဲ့ဒါဆက်သွားရင်အမြဲတမ်းအာယုံကကုသိုလ်ဇောနဲ့ပဲပြီးတော့တေသွားတဲ့ကုသိုလ်ဇောလေးနဲ့ပါသွားတယ်။ဒါအဲ့ဒါတော့ကြည့်လိုက်။ကုသိုလ်ရဲ့ပြီးရှိတာပေါ့
ယောဂေနာသုဝေနာဘာမှမရှိပါဘူး။အဆရာလေးကိုကြည့်ပါဆရာ။ဘာဆရာလေးကိုဓမ္မကမ္မတွေ့ခဲ့တာလေ။ဒီမင်းနဲ့သွားတယ်။ဘုသူမွေ900လောက်ပါလား။ဆရာတော်900လောက်တည်ငါထောက်။900ငါကတနစ်တော့တနစ်ဘုမစားခဲ့တယ်။တရားဝဲပင်လာခဲ့တယ်ဆိုတော့တရားဝဲ10သိန်းဆရာတော်10သိန်းဒီအချိန်လေးကို900ငါခုရှိပါတယ်။တနစ်ကြီးဘုမစားတရားကို3000ဆိုတော့ဆရာတရားကို1300ဘုမစားတယ်။ဘုမစားဆရာကတော့900ဘုရားလာတလား900ဘုရားတနစ်ဆိုစမ်းလိုက်ဆရာတော်လည်းစမ်းလာလိမ့်တော့တနစ်သူနေတာတနစ်ကြီးကဘုံဘုံဖြတ်ဆရာလေးအဲ့ဆရာလေးတွေကိုအပားတရားတော့ဆွမ်းတော့ဒီနေ့ဒီဆရာတော်ဥပဒနာကတပီတော့ကွန်ဆာတာအဲ့ဒီကွန်ဆာတာဘုရားတော်ကစိုးကင်းဆာလို့စီရတန်ပေါ်တော့စီရတန်ရတာဖြစ်တာကွန်ဆာတတိယတာအဲ့ဒီယောဂဖြစ်တာလို့စိုးကင်းဆာဖြစ်တာဆိုင်ကောင်းလေးကူမာရမှာတော့ပုံကျူရီတော့ကတ်။ဘောစကုံစားနဲ့အဲကုံစားကြီးကုံစားနဲ့ပုံရည်လေးစုတာလေးဆရာလေးကိုဆောင်းအောင်ပါလို့တောင်းလိုက်တယ်။ပြောဆက်ကလည်းပြောအခုဆောင်းအောင်လားပြီးရောလေအဲ့တော့အဲဒီကုံစားရဲ့ပုံကိုရီကိုစုပြီးဆရာလေးတပါးကိုဆောင်းအောင်တစ်ထောင်လောက်နဲ့တစ်ထောင်လောက်နဲ့ဘယ်တော့ပဲတော့အဲကွန်ညွန်ရဲ့တယ်ဗျာ။ကိုညွန်ကြီးသေပါလေတော့လို့ပြောပါဆရာလေး။ဘယ်လိုပြောမလဲ။ကျောင်းပါစီ။ဟုတ်လား။ဆရာလေးတို့ဆောင်းလောင်းတဲ့ကောင်ဆဲမာလာပြစ်တာပို့။ဆရာအဲ့ဆရာလေးအပားတရားပြစ်တာပို့ရအောင်ဒီခံရလိမ့်မယ်။ဒီတော့အပားကြီးပြော။ဒီမင်းဆရာတို့ကွာကလာကတပီတော့ကွန်တနစ်ချက်လို့ရတဲ့ဓမ္မကမ္မတွေကိုလောင်းလာမှာပြော။ဆရာလေးတို့သိရမြင်တာပို့လို့။ဆရာလေးတွေလောင်းပြီးပြီးရဲ့ဆောင်းလောင်းတဲ့ဓမ္မကမ္မတော့တို့တွေတရားဝင်လို့လုပ်တယ်။ဟော။ဆရာတို့ကတော့ချိန်သိမ့်လိုက်။ချိန်လိုက်တော့အဲ့ဒါလေးကိုအာရုံပြုလိုက်။အော်ငါဘုံရဟောက်ဘုံရလည်းမကြိုက်တာတိုင်းဒေါသမဖြစ်နဲ့။ငါကုန်းဖြတ်ပြီးတော့လေဆရာလေးတွေကိုတလားတော့ဗျာမကုထုံး။ဘုံထုံးတဲ့ဆရာကိုကောစားတယ်ဆိုတော့ तू မပြေတော့။ तू နှက်တဲ့အရာလေးကိုတလားတလား။ဘောနုရယ်။ဘုရား။ဆရာတွေ့ကြတယ်။ဆရာ။တွေ့တယ်။တွေ့ပြီလားကိုတွေ့။ဟာ။တွေ့တဲ့ဘက်ကတော့။ဟာ။ဘုရားလေး။ဘာလို့အဲ့ဒါပေါ့မယ်။တလားလောင်းနေနေဒီအင်းရဒီမျိုးသမီးရဲ့သမီးရင်းလေးနဲ့ကြံ့နေလေးစားတလားလောင်းပေါ့မယ်ဆိုတော့တလားဆယ်ဆယ်ရဲ့ဒီကောင်းွယ်တလားဆိုတော့4000ွယ်ဆရာလေးတို့ဗျာဒီချိန်မှာ4000ွယ်ကိုစွန့်စံနေပြီးပြီတော့ကတော့ကြည့်ရတာအဲ့လိုလုပ်ကြည့်ကိုနှက်တဲ့တရားတလားဖြတ်ဘိုးအဲ့လိုလုပ်ကိုနှက်တဲ့တရားဆရာကြိုက်တဲ့ရားလို့ရလိုက်ပြီအဲ့ဒါလေးကိုသူများအောင်ကိုရဲအဲ့ဒီကိုအင်္ဂလိပ်စဖီလင်းပေါ့အဲ့ဒီရဲ့ဆိုအဲ့ဒီရရတာလေဖိပြီးကောင်းမယုံဘူးကိုတက်တက်ပါလို့ရအောင်ဆော့ပြီးတော့ရတယ်သူအစရောဗီဒီယိုချက်ဆိုတော့ဗီဒီယိုကြည့်ရပတ်စံလေးဆွပြီးတော့ဆရာလေးကိုဆောင်းလောင်းလိုက်အဲ့လိုလုပ်ကြည့်ဆရာဘောလုံးဝဲကြီးကြိုက်တယ်သူတို့ဝဲတော့ကဲအဲ့လိုပြောတယ်ပတ်တာရဲ့ဘောလုံးဝဲကြည့်ရပတ်စံလေးအဲ့ဘောလုံးဝဲလောင်းတဲ့ပတ်စံလေးပတ်စံလေးဆွပြီးဆရာလေးကိုဆောင်းလောင်းကြည့်ပါလားအဲ့မြင်လို့သင်လိုက်ကိုနှက်တက်တဲ့အရာကိုမြင်လို့တဲ့ခဏပြေလုပ်ကြည့်အဲ့ဒီကူအကျင့်ရဲ့ချင်းတွေးတွေးအရေးကြောင်းပေါ်တက်စကတ်ပြောလာဝရဏပါလို့ရမယ်သူပြောပြီးဒီအိအာပိနေဇဂုသောတာမျက်စိနဲ့ကြည့်တဲ့အရာလေးထိမ့်သိကြည့်နားနဲ့ကြားမဲ့အရာထိမ့်သိနှာခေါင်းနဲ့အဲဇဂုသောတာခန္ဓာစဉ်ဝကာယမနအဲ6ဌာနအရာတွေကိုကြည့်နေလိုက်တယ်အဲ့တော့အိလို့ပေါ်ဒီအိပြန်ပြေဆိုသွားပြီးပြင်ကလေးထိမ့်သိတယ်ဘောဇဉ်ရတော့ပြည့်တဲ့တိုင်းပဲအစားတော့အတိုင်းရှိပြီးတော့မှဇာကရတော့ညာတညာလုံးဘောရုံးဝဲကြီးပုရိယကားကြီးမနဲ့အေရတာမလို့ပြကုသူတွေကမနဲ့သူများကြီးဆောင်းခဲ့ကြွားမအေရတာကထဘောရုံးဝဲလေးလိုင်းခန်းလိုက်ဆိုပြီးတော့ဘူးတခါတည်းကျရင်ဟိုးအဝေးကော့စ်ကိုရောဝေးဆိုလေဘောကပြီးသွားမှာတော့လိုက်ထားကော့ဖနန်းလို့ဆိုဝေးအဲ့ရည်ကဘိုင်ကော့ကိုပြန်စီးရဆိုဝေးဆိုကြိုတင်းထားပူသွားတဲ့ကပင်လေပင်လေစက်သွားတရားဝင်ဟိုးတိုင်းနဲ့တောင်းမဆူဆူဘယ်လိုချလို့လဲလေကျော်ဆူညာစရောဟောနေဒီကျနေတိုက်ဒီကျုံးကိုဒီတန့်ဖြစ်တယ်ဆိုရင်ဒီကျုံးတိုက်နေအောင်ဒီကျုံးလာတော့ဒီပြန်လို့ဆိုရင်စိုးရမှာပဲဒီပဲနာဘလို့ကိုကမရမယ်ဒီမရမယ်ဘုံမတော့ဆက်ပြီးပြဲအောင်မလဲစွီဘုတ်စီရအောင်ပဲဆိုဘုရားရီထားခေါင်းလိုက်ပြီးပါနမီရောဒီလေးနေတော့တော့စွီဘုတ်စီရအောင်ပဲဆက်လို့ဆိုတော့အဆင်နဲ့သွားကာစီယံစွီဘုတ်စီယံဒင်းစီယံဒီလိုဆိုရင်ဇာဂရတော့ဆိုပြီးတော့ကျုပ်ရတော့ချင်ပါမယ်ပုံကြီးကွာတရားလေးလေးနဲ့ကြွတယ်ဆရာတော်ကလည်းမနဲ့ညံကွာနေ3နိုင်ထားကိုယ်ကကျုံးကိုညနေ3နိုင်ရောက်ပါတလန်းစားဖို့ကောင်းမစင်တာတရားလည်းကွာရ
Then via the ပြန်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 ပြန
တော်တို့အဝေးကြီးပမာနေတာမနေ့၄နိုင်ရချတယ်၆နိုင်တာအာရုံဆုံး၁၇နာရီဟာနောက်ကောင်းကနိုင်ဝိုင်းကြီး၄၅၀လုံးမှာမောင်းတော့ပါတယ်ဆိုတော့သူတို့ပမာဆိုတဲ့ဒီလိုရက်ဝင်ယူနေတာမဟုတ်ဘူးဒီတမျိုးမှတယောက်ကိုတမျိုးမှတစုဒီလိုနေတယ်အဲ့ဒီလိုလိုက်နေရပေါ့ကတနေရာနဲ့ဖိတ်လို့တမရဘူးနော်၁၀ရောက်၂၀လောက်တနေရာနဲ့တနေရာဒီလိုမရတဲ့ဒီလိုဒီ၁၇နိုင်လောက်ကြောက်မယ်နော်မနေ့3နိုင်လောက်ထားတယ်4နိုင်လောက်6နိုင်မှာအဲလိုကို6နိုင်အဲလိုမတန့်သွားရစွန့်မြုံနေရှိဒါသူများနေကားလမ်းနေကောင်းကားလည်းပါနေတဲ့ကောင်းအပြီးရောက်တော့ကြည့်ရတော့ဒီကနေဗန်းလေးတော့တော့ဖြစ်ကောင်းပြင်းလာတော့ဖြစ်အဲ200လောက်200လောက်တော့တုံးသွားဆိုတော့ဂျမားရဲ့ဖြစ်ကြောင့်ကွာဘာမှတော့တိတ်နေမလုံနိုင်မတန်းဆန်ချောက်ကလေးဘာမှပေးဒါပေမဲ့တရားကိုမြင်လို့တယ်ပဲဘယ်လိုကွာဓမ္မသစ္စာပြုပြီးတော့ဘယ်လိုနေလဲသူတို့ညာလောက်ပါဒီမင်းသစ္စာတော့ရှိပါဘူးသတိအိမ်ဘောစာသာကရလို့ကြပါကုကြတော့ဘုလိုညီမတွေရကိုရီးယားဘုလိုကြီးတွေကိုကိုရီးယားအဲနောင်ကြီးတွေရဘုလိုဘွဲ့သူကမအားတော့ကိုယ်တို့တက်ပြီးနင်းရတော့ညီမနေကမှာကိုယ်တို့တက်ကိုယ်တို့ဆိုနေမှာအနာဥစ္စာဒုက္ခဥပါဒတက်ခဏတော့ကောင်းတဲ့အပြစ်မကင်းတဲ့ကောင်းတဲ့အကျိုးကိုပေးတယ်ပြည့်ရပေါ်ရဆောမပြည့်နာရတဲ့ကတရားနာလိုက်တရားမမြင်ဘူးမပြည့်ဘူးပေါ့သူကဆန်ရောက်လိုက်တဲ့တပီတပီတိုင်းရောက်မှာဇလုံးလိုက်ပါလေ။အမောင်းထွေးရဲ့တစ်တန်းပြည့်ပေးလိုက်တာပမာဏိကောင်းမှုမကိုးပါဘူး။မိကျတဲ့စီအိုကဲကျတဲ့စီကိုယူလိုက်။အိုကဲတလုံးပြရတရားယူလိုက်။အိုကဲတလုံးပြရယူလိုက်ပြီးမှအချိုးရခဲ့တယ်။သိရဖို့စပီစီကိုဝယ်လာကြာလာ။သိရအောင်တန်းကြည့်တော့အတန်အားနဲ့သိရတော့ဟောအိုကဲအမြင်ရရှိလို့ရှိရင်အိုကဲစီရဲ့ကောင်အနေနဲ့ကိုးလိုက်ပြီးဘာမှမဖြစ်ဘူး။ကျေမမွေအကျိုးအတချို့ကယူသားတယ်သူတို့တခါလာပြုတ်ရတဲ့အကျိုးကိုဒီထွန်းကပြုတ်ရတယ်အောင်မင်းအရှင်းရတယ်ငါးလုံးမကျိုးပဲဘယ်တစ်ဆောင်တကယ်လဲငါးလုံးမကျိုးဘူးဒီနားလူတွေဆရာတော်အများကြီးကိုညံမိုးတော့ဆရာတော်အကြမ်းပြုတ်ရတယ်ဒီနားလူဆိုတော့ငါးလုံးမကျိုးတစ်ဆောင်ကျိုးကတစ်ဆောင်မပြေအောင်ကျိုးဘူးအကျိုးကြီးတယ်အဲ့တော့ဘာဖြစ်သွားလဲလို့မေးရရှိမပြေဘူးတရားတော်တာကကြည်ရမှာရက်နိုင်ငံရေးတရားရမယ်ဓမ္မလူရပြည့်မြောက်တော့ပဲချမ်းပဲလူကြည့်ဘယ်လိုချမ်းမရပြည့်မြောက်လမ်းပြီးသွားလဲပြည့်မပြီးသွားဘူးဘုရားကိုကြည့်လိုက်ဘုရားနားရင်နိုင်ငံရေးနေလူမျိုးရေးအောက်ဆုံးကြီးကြည့်လိုက်အပြည့်မြောက်ပြည့်ပြီးသွားလို့ဆက်မှာကိုယ်နိုင်ငံတော်လေးကိုပဲဘုရားနည်းနည်းတော့ပြည့်ပြီပြည့်ပြီဆိုပဲပြည့်ပြီဆိုတော့ဘာတော့ဆွမ်းရင်ရင်ပြည့်ပြီဆိုပြီဆွမ်းလာလဲအများကြီးပြည့်နေတန်ခါးရေးအများကြီးပြည့်ပြီးတော့အဲအားရညာကိုကိုကိုလေးညဝါရဆောင်တော့အတန်တန်လေးညာကြီးဖြစ်တယ်ဘုသားလေးတစ်ခါမလုပ်ဘူးအပိုင်းညာပြင်ပြင်ရအောင်လုပ်တော့လို့အဲ့ဒါပြည်ပြီးပေါ့ပေါ့မဖြစ်တော့ပါဘူးလို့မချင်ပါနဲ့လူရောက်ကအမိုက်ချတယ်တစ်ပေါင်းကျတော့အမိုက်တစ်ပေါင်းပို့သွားတယ်ဟောသွားတဲ့သက်ရှိမှဆရာလေးတစ်ပါးအမိုက်ချတယ်နောက်တစ်ပါးကတော့ဒီညာလေးပိုက်ပြီးတော့ချမဖြစ်တော့ပါဘူးမြန်မာလို့အချင်းပါဒီဘက်ကဝိဇ္ဇာတစ်ပါးစောကြီးဖြစ်မဲ့ဝိဇ္ဇာဖြစ်မဲ့လူဆောဆရာတော်ကဟိုထွန်းထွန်းကိုယ်ကိုယ်ဆုံးပြန်ကြဲမာလီတရုတ်ကုန်းပြေးတယ်ပြီးတော့မှစိတ်ကအိုးရွာလို့ပတ်စုံပုံစံလိုက်ဒီတက်ဒီဆေးတော့ဖြစ်တယ်ကြီးတွေထွက်လာတယ်မခတ်နိုင်ဘူးဒုတိယဆေးတော့ဖြစ်တယ်ငွေထွက်လာတယ်မခတ်နိုင်ဘူးတတိယရွှေထွက်လာပြီးသိတိပြီးမျိုးလိုချင်နိုင်ရစီရမယ်အဲ့တော့ပတ်စုံဆရာဆေးတော့ပုံစံလိုက်အဲ့တော့ဆေးတော့ဖြစ်တယ်ကြီးတွေထွက်သွားဘူးမခတ်ဘူးဟုတ်ပါလေ။ဒုညငွေရမကဘူး။တတိယကျတော့မြူတိပါလာ။ဘယ်နာ။ဟဲ့။မြူတိမြေရွှေရကြတော့ခင်ရမင်းမြူတိကိုတတိယ။ဆရာတော်ကတော့ပြောတာပဲကွာ။ဒါမြူတိအမင်းကလည်းအခုဒုတိယပေါ်လိဒါဒုတိယပေါ့။ဒုတိယပေါ်လိတစ်ပတ်လောက်ခတ်လိုက်လို့ရှင်တော့သောက်ရွှေရကဟောလဲနေတာ။မသိနဲ့ကောင်းပါဘူး။အဲ့ဒီရွှေလေးကိုမိမကဒါဆိုရင်လည်းလာလို့ရှိရင်စဉ်းစားကြည့်ရင်ဆယ်လားအောင်စမ်းကြတာလားဆိုရင်ဒီမှာတော့လုပ်ပြီးနိုင်နေစို့ဖြတ်စို့ခေါ်လိုက်တော့ခတ်တာခက်ခက်ပြီးတော့သိရပြီးတော့ဒါအဝိဇ္ဇာရဲ့ပါ
ပါတဲ့ချင်ပါမှာတော့ပါတယ်လေပါတော့ပါတယ်လေအဲ့မဲ့မလိုရော်လားဒီကဘယ်ကြည့်ကြည့်နာရက်တစ်ဖက်နဲ့ပါတဲ့ချင်မပါတော့ဝိဇ္ဇာအဲ့တော့စဉ်းစားကြည့်ဒီမဖြစ်တော့ပါဘူးလို့ထင်လိုက်ကြတယ်ဘုရားတဲ့ပါမျိုးသမီးတွေပါတယ်ရွှေလေးတစ်ဖက်ကခတ်ခတ်တာဝိဇ္ဇာလက်ဒီကိုဒီပစ္စည်းတွေကနေရက်တစ်ဖက်ကပါတဲ့ချင်မပါဘူးခတ်တာတော့အဲ့ဒါကိုစဉ်းစားပါမဖြစ်တော့ပါဘူးဆိုတာမလုပ်ပါဘူး။ငါကားတော့အမိုက်ရဲ့ထူချလိုက်တယ်မဖြစ်တော့ပါဘူးဖိုက်ရွက်တော့။ဒီတိုင်းမှာကားရဲ့စင်းရရုံနဲ့ငါပါ။ကားရဲ့အခြေကြီးနဲ့ငါစင်းရရုံနဲ့ဘာသာဆယ်စင်းလို့ပြောကမ်းတာပဲ။မဖြစ်တော့ပါဘူးဆိုတဲ့ပုံမှန်မှန်ထိပုံရင်းလေးပတ်တယ်ပါ။သူတို့ငငယ်ကပြောတာလူပြပါလား။အေးမဖြစ်တော့ပါဘူး။အခုကဘာလိုက်တယ်လဲ။အချိုးမပေးတော့ပါဘူးဆိုတဲ့အခုကိုချိုးပေးပါ။ပြပါလေ။နောက်ပါကဲနော်ဒါဗီအဘောဇာသံဃာတော်ဘုရားပါအဲ့ဗီဘောရတံပရရတံညည့်ရရှိမင်းနောက်ပိုင်းလေးဘောရိပကိယနဲ့ဓမ္မနံဘောရိပကိယတရားတို့ဒါဗီပြညည့်ရရှိမင်းနောက်ပိုင်းမှာဘောရိပကိယတရားတို့အနုယုတ်တသအားထုတ်ပြီးတော့ဝိခရတော်နေရင်ဒါဗီပြပြီးပါပြီစသနန္ဒာတဲ့ဒါဗီပြမင်းပြောရင်အဲ့ဒါပဲဝါရောစင်းနဲ့ပြောပြီးနောက်ဆုံးပါတယ်ပြောပြီးတရားရှင်ရဲ့ဝေဒနာဖြစ်ပုံနဲ့ပြောပြီးအဲ့ဒီမှာရှင်ရတနာကဩမြတ်စွာဘုရားကိုကြည့်ပြီးတော့အသက်ရှင်နေခြင်းလိုက်တာမသေးသေးခြင်းဘာမှလို့ပြောရင်အနန္တာဒီကန္နာကူရိယမကြာခင်ရှုပြတော့အာတိတိကောငါဖေအသက်ရှင်နေဝေယောနှုတ်ကတော့နောက်ဆုံးယူမယ်ဇေဒရတကတဲ့မဲဝကြီးကိုဝေသဝတ္တဝေသမိတ်ကြီးကကျိုးတဲ့ဆိုင်ကျိန်းလို့တဲ့ဆိုင်ကအဲ့ဒီရတဲ့ပုံစံနဲ့ကြည်ယူကိုတွတ်လိုက်တယ်။ဒါပြဘုံသူလဲပါ့မယ်။ဒါ။ခေတော်မန္တနာအဲ့ဒါကြောင့်လို့ဘာဖြစ်ရှင်ကမင်းကိုအေးမင်းခန္ဓာကိုယ်ကြီးငါကြည်ပြီးတော့ခန္ဓာကိုယ်ကြီးတောင်းတနေဖြစ်သွားတယ်။အဲ့ဒါငါ့ကိုပြေးခဲ့တီအိမ်ဘောဇာဘောဒီဖက်ကြီးပြောကြည့်နော်။တီရသေးရပြေးကိုတီလာလေးမပြတ်ဘူး။မကျိုးရပါဘူးနဲ့။အိမ်ဆိုတာကအိန္ဒိယပါဝနာစကုသောတာမြေချာနန်စာတိတိအဲ့ဒီ6ခါကတကားကိုတတိတရားလေးနဲ့ပြုံးမှုပြုနေတယ်။ဟုတ်ရောဘောဇရာအစားအစားတော့နဲ့ပတ်သက်ပြီးတော့ဒီအဲ့ဒီစာရင်းလေးနဲ့ပတ်သက်ပြီးတော့ပြဿနာတွေဖြစ်တယ်။ဉာဏ်ကြီးဆုံးရဲဘောဓိသာရ။ဟောရှာလေးအတွက်လည်းဟုတ်ရောရှာတော့ဟောမှုတဲ့ကံနဲ့မစရိယလောကဒေသသမီးလေးကနဲ့အတွက်လည်းရမ်းတော့ပြင်မလိုက်ရသည်ကြည့်စီလေးကိုခေါင်းသက်ကဲ့ပြုရစတော့ကြောင်းလေးဟောတော့ကြောင်းရနော်အဲ့ဒီအဆက်လေးတစ်ခုအတွက်လေပြီးတော့မှအော်ပုရဏဟေတုအာယတကကဝင်းလေးအတွက်လေအဆက်လေးခဏလေးစားမယ်လေရမ်းတော့ပြင်ပါလေသွားလေရောပြီးတော့ပါလေတော့တကတိတ်တာစိုးလိုက်တယ်ပေါ့ပြိတိမဆန်နေပြီမှစတုမလူတွေပုံပြီးပြိတိမဆန်ဆန်တမမဝါတဲ့ဒါရှာရဲ့ဖြစ်ပါလေရမလို့စကုဘာရကဏ္ဍဇေယကာယယစီယနာယနှကောင်းယတရားယကိုယ်ယစိတ်ကိစိတ်ကိလေသိဒီအဘောစာသာဂရတော်ရူချာအဲ့ဒါပြီးတော့မှဘာလို့လဲအေးဘောရိပကိယတရား38ပါ38မိနစ်ဘောရိပကိယတရား38ပါမှတ်ခဲ့ဘုဒ္ဓရေသူဓမ္မေသူဘောရိပကိယတရား38ပါအချင်းချုပ်ပဲပါသတိပဋ္ဌာန်၄ပါးစပါတယ်အဲဒီတိမန္တလေးပါရဲ့ဒိဗေကတတိပရဏပဋ္ဌာနဆိုပြတ်တမ်းတယ်ခန္ဓာကိုယ်ကာယအတုပါလို့တတိယပတ်ဝေဒနာဒုက္ခလို့တတိယပတ်စိတ်ကိုအနိစ္စလို့တတိယပတ်ဇမတရားတွေကိုအနတ္တလို့ပတ်ဒီခုကာယအတုပါနဲ့မတည်တယ်ဘူးလို့ပတ်ဝေဒနာဆင်းရဲတယ်လို့ပတ်စိတ်မမြဲဘူးပြောင်းနေတယ်လို့ပတ်ဇမအနတ္တသဘောအတ္တမရှိဘူးဗျအဲ့ဒါတတိတစ်ခုနဲ့ပြီးသွားပြီတတိသံဃာဗရဏမနဲ့ညာရဝင်ကြရင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်ရအောင်ဖြစ်ပြီးသားကုသိုလ်ကိုဝါမဖြစ်သေးတဲ့အကုသိုလ်တွေညက်ဖြစ်ပြီးသားအကုသိုလ်နှလုံးမသွင်းနဲ့ဟောဒါသံဃာဗရဏဝရိယဖြစ်တဲ့နေ့ကျင့်ဉာဏ်တစ်ခုပဲရှိတယ်တတိဝရိယโอเคโอเคမကဲတတိဝရိယညာကြီးမရှိဘူးဝရိယရဲ့38ပါးကို၄ပါးရှိသွားပြီတတိလေးပါဝရိယလေးပါရှစ်ပါဖြစ်ပြီးတဲ့ကုသိုလ်တွေကိုပို့လို့ဒူဝါရအောင်မဖြစ်သေးတဲ့ကုသိုလ်တွေ
ဖြစ်ရအောင်အဖြစ်သေးတဲ့ကုသိုလ်တွေကဝိပဿနာကုသိုလ်ဝဲကုသိုလ်ပေါ်ကုသိုလ်ကိုယ်နဲ့ညဘာလဲဆောင်းလို့မဆိုဆိုင်နဲ့ညပြောင်းလို့ပဲဒါကုသိုလ်ဖြစ်ပြီးတာထက်စပ်ပြီးသွားပြီအကုသိုလ်ဖြစ်ရင်အဲဒီအကုသိုလ်ထပ်အာရုံမပြုတ်နဲ့တာလေးဘူးကုသိုလ်မှတစ်ခုအကုသိုလ်မှတစ်ခုလေးဘူးမဖြစ်သေးတဲ့ကုသိုလ်ဖြစ်ရအောင်ဖြစ်ပြီးသားကုသိုလ်ပွားရအောင်တစ်ခုမဖြစ်သေးတဲ့အကုသိုလ်မဖြစ်စေနဲ့ဖြစ်ပြီးသားအကုသိုလ်ထပ်အာရုံမပြုတ်နဲ့တစ်ခုအဲဒါဝရိယလိုတွေကြိုးစားတဲ့ effort ရှိပါရှိပါပြီအဲဒီပါ၄ပါအဲဒီပါသန္တာဝရိယစိတ်တပညာအေးပါအေးဆိုတာပြီးစီးတယ်တကူပါရကအခြေခံတကူရှိရင်သန္တာရှိရမယ်အားထုတ်ခြင်းနဲ့စိတ်တရားနာခြင်းနဲ့စိတ်တရားပြုရင်းနဲ့စိတ်တန်းခြင်းနဲ့စိတ်ကုသိုလ်စိတ်ကုသိုလ်သန္တာအဲ့ဒါက၄ပါး၄သုံးပြီးဆက်နေပါတယ်ဘာခလာသန္တာပါရှိပါပြီအဲ့ဒါပြီးတော့မှသတ္တံဝိရိယသတိသမာဓိပညာသာသနာတော်ရဲ့ယရနာ၃ပါးနဲ့ကံကံရဲ့ကျိုးယုံကြည်တာသတ္တံယုံကြည်တဲ့အတိုင်းကျိုးစားအထုတ်တာဝိရိယကိုယ့်ရဲ့ကျိုးစားအထုတ်မှုတွေကိုမမေ့စေတာသတိကောင်းမှုကုသိုလ်ရဲ့ပုံမှာစိတ်လေးတိတိကျကျထားတာသမာဓိရုပ်ရှင်ကြည့်လို့ဖဲရိုက်လို့ဘောလုံးဝဲကြည့်လို့အရက်တော့ပြီးရက်ခွက်ကြည့်နေအဲ့ဒါလည်းသမာဓိပဲအဲ့ဒါမိစ္ဆာသမာဓိအကုသိုလ်သမာဓိပေါ့နေလို့ဖဲရဲဆိုမှအကုသိုလ်လေဆရာတော်တို့ငယ်ရဆိုရယ်ခဏခဏတွေးအတုပါဘုရားကိုဖဲရတာလားဆရာတော်သားတွေကြွလာလို့သူကဖဲရဆိုလို့ကောင်းလို့ဖဲရဖဲရဖဲရဘူးကြီးကပိတ်ချမ်းလိုက်သူဖဲရချက်ကိုဘုရားကြီးကကြွလာတယ်ဖဲမရမသိရသေးအတုပါပါလေဘုရားငယ်ရခုလိုအတုပါလည်းသိမရှိတော့ဘူးအဲ့တော့မဲဖဲရကြီးတွေဘုန်းကြီးရဲ့သူတို့တော့ရောက်ပါသမာဓိသမာဓိအဲ့ဒါဘိစာသမာဓိအာဟုသမာဓိပေါ်တယ်အဲ့ဒီသမာဓိပြောတာပေါ့တရားနာရတာမှအာယုံဆိုင်နေမယ်တရားရှိခိုးတာမှအာယုံဆိုင်နေကုသိုလ်တရားတွေကဇောတိတိကျတဲ့သဘောတွေ concentrate ဖြစ်နေတာသမာဓိပြီးတော့မှခွဲရပိုင်းစသိတဲ့ပညာဟာကိုအဲ့ဒီပညာလေးကိုပိုင်အောင်လုပ်တာဒီနေ့အားရှိအောင်လုပ်တာဟုတ်အဲ့ဒီအင်္ဂလိပ်၅ပါး၊ဘူ၅ပါး၊သူ့ပဲ၁၀ပါး။ဘုရား၁၂ပါးနဲ့ပေါင်းရင်၁၂ပါး။၁၂ခုရှိပါဘူး။ပြန်ပြောမယ်။တတိယရှုရရာ၄ခု။အဲ့ဒီသာဝိယကကုသိုလ်အကုသိုလ်နဲ့ပတ်သက်တဲ့၄ခု၈ခု။အဲ့ဒီဘက်က၄ခု၁၂ခု၁၂ပါး။အခုအင်္ဂလိပ်၅ပါး၊ဘူ၅ပါး၁၀။၁၀နဲ့၁၂နဲ့ပေါင်းတော့၁၂နဲ့အဲ့မဲ့ကင်ရှိပါရုပ်ရရပြီလားမဲ့ကင်ရှိပါနဲ့ပေါင်း30ပြီးတော့ပြီ50တရား9ပါးပေါင်း38ပါးအဲ့ဒီ38ပါးကိုအိယာဝင်အိယာထားလေးဟုတ်ဘူးဒီရဲ့ပဲစီစီဝါပဲပေါ်ပါဘောဘာကဓမ္မရာဏကြီးရဲ့ရှင်ဝင်ညနောက်ပိုင်းနဲ့ယောဂင်ဘုဂုဒီဤမေသူကုသလဓမ္မစရိဘောရိပက္ခရဲ့38ပါးတို့၌အနုယုံစံတကျူတာအတ္တိဘုရားနာနေပြီရှိတော်ဒီရင်ဆက်ကနေအချိန်နဲ့ချမ်းသာပဲပဲအတိုင်းတို့နေပါယဟန္တာတိဒီဒီလေးရဲ့ဟာတန်တဲ့သောတာပန်ဘုရားယဟန္တာတိတော်ပြီးရဲ့ယဟန္တာတော့ခတ်သွားတယ်အဲ့တော့ဘုဇဉ်တရား9ပါး38လောက်သွားပြီ၄သုံးနေ၁၂၅နဲ့၁၀နဲ့၈ပါး30ဘုဇဉ်တရား9ပါးဘုဇဉ်ဆိုတာဝရိယသင်္ခောကိုယ်စဉ်ကောဝရိဆိုတာအသိဉာဏ်မဉဏ်အင်္ဂါအစိတ်အပိုင်းမဉဏ်ပုံဉဏ်ရမယ်အစိတ်အပိုင်းသံလျာပြတ်မယ်အစိတ်အပိုင်းအဲဒီသံလျာပြတ်မယ်အစိတ်အပိုင်းအင်္ဂါ9ခုတဲ့ဘာလဲတတိလို့ဆိုရင်တတိအမြဲတမ်းပါတတိအမြဲတမ်းပါတယ်တတိပဒတတိအေဒီတတိဘောတတိကိုယ်စဉ်တတိမဂ်ကင်တတိဟောအဲဒါဆိုယောဂီတော်သတ္တရဲ့ယုံကြည်မှုသတ္တတရားရဲ့ဝရိညာရဲ့တတိရဲ့သမာဓိရဲ့ပညာရဲ့မာတော့ပြီဒီနေ့38ခုတည်းကမာမှုမမြင်ခြင်းနဲ့ဘောရယူနတ်ပြီအဲဒါဒီတတိလေးစားပြဲသူကစားပဲစားနေတူတယ်ဟိချက်လိုက်ခဲ့ရတယ်အဲဒီတတိလေးနဲ့ကြည့်နာရတဲ့တရားလေးမမေ့ရတတိရပါတယ်မမေ့ရအောင်ပို့ပေါ်ပေးအားရတဲ့တရားလေးမမေ့ရပုံပေါ်ပြီပုံပေါ်ပြီတော့အဲ့ဒီပုံပေါ်လာတဲ့အရာလေးတွေကိုဇံမအဲ့ဒီဇံမလေးတွေကိုဝိစီယရှင်းစစ်တယ်ဒါအတ္တလားအနတ္တလားဒါကုသိုလ်လားအကုသိုလ်လား
ဒါမြဲတာအမြဲဘူးလေစိစေအဲ့ဒီစိစေတဲ့ဘုဇင်ကိုဓမ္မဝိစီယသဘုဇင်လို့ဆိုရဲဒုတိယကအဲ့ဒီဓမ္မဝိစီယသဘုဇင်ဆိုတော့တရားတွေကိုစိစေရတာတရားတွေနားရတာရှင်ရောက်ဒီမေကြီးကရုပ်ရှင်မင်္ဂလာကိုအစိုးရလည်းမဟုတ်ဘူးဘုန်းကြီးတိဝီကြီးကပြင်းတော့ပြင်းတော့ချိန်ကမိတယ်လို့ဟုတ်လားအဲ့ဒီအပြင်းကိုနိုင်တာဝိရိယတရားဆိုတာပြင်းသွားတယ်ကုသိုလ်တရားကလုံးယူသွားတယ်အကုသိုလ်တရားကအလုံးလိုဖြစ်တယ်မတိုက်တော့မနဲ့လုံးတယ်ဒါကြောင့်တခြင်းဆုပြရတာကိုဟိုတိုက်ရတာစိတ်ကြီးပြုတ်ချိုရဲကိဘောခရီးရအပြည့်အသင်ပေးလိုက်အကုသိုလ်တရားဆိုတဲ့ဟာပြုတ်လဲဖြစ်လဲစိတ်ဟတ်တန်ဆိုပြောတော့တခြင်းတော့တခြင်းဗတ်ကဓမ္မကိဘောဓမ္မတခြင်းပါအကုသိုလ်တရားဆိုတဲ့ဟာပြုတ်လဲဖြစ်လဲစိတ်ဟတ်တန်ဆိုဘက်ကိုနေနန်းန်းကိုလမ်းကိုချင်းရဲချင်းစီမပါအခုကဘယ်လိုပဲစေကဆဲဦးတဲ့ပါဇက်ကလည်းဘုရားတို့အရဟံတို့ကိုခိမ့်ကိုကိုရောဆာတရားကိုရှင်းပြလို့ဆိုတဲ့ရှင်းပြလို့ဆိုအခုတို့စိတ်ဆိုးနေရပြုတ်နဲ့ဖြစ်နေဆင်းရဲထက်တန်ဆောင်ဘက်ကိုနေဗန်နံကိုနန်းကိုချင်းရဲချစ်စီမပါဘက်ကိုနေဗန်ညပါတယ်ဆင်းရဲသိမ့်မပါဘူးလေနေရောင်းကိုတော့မေရာလေးကိုဘယ်မှာမင်းကိုပြေးပါအပေကိုချလိုက်တယ်လို့အမှန်ချတယ်ဒီဘုရားဘာချဲအတန်ချိုက်နေမြဲဒါလေပုရုဇေတို့ရဲ့အိမ်ဒီပုရုဇေတို့ရဲ့အိမ်ဒီအပယစက္ကရအပယတကတိဟာတော့ပေါ်ရရှိရပါဠိတော်ဤစက္ကရအပယတကတိဟာဆိုတဲ့ပါဠိကိုဒီလိုလေးလိုရဖို့မရမှာဆိုလို့ဟောဘလို့ပြန်ရလဲအခုသေစိုးနေပြုတ်နေပြည့်နေဆေးရချက်တဲ့တော့ဘုန်းနေနံဘုန်းနံဘုရားရှင်ထေစီကပါစိတ်မပါဘေးရဟောင်းကိုနေရဟောင်းလေနေရဟောင်းကိုလုံးမရသေးဘူးဘေးရလေးဘုရားဘာဖြစ်ပါရှိတမန်ကြည့်မရှိလို့ပြေးုံနေတယ်လူပြည်သားဘုတချင်းဘုဒါလေးဒီဒီခါလေးတခုလေးဆဲတော့မပြောတော့ဘာသာစီဆိုးနေရဘောတိနေဒီရှာလေးကဘာလဲပြောတော့ဘောသူ့ကညာဒီမိမသားဘောနဲ့ဂရုတို့ပြီးစကြည့်ရှာရတယ်ဘုရားသာနာနဲ့မြင်လဲတော့အလှပေါ်သွားတာဘောဖို့တယ်ဘောအဲ့ညာလေးဒီကနေ့ကတော့ဒီကနေ့ဟုတ်တယ်ဟောဒီလိုလည်းပဲရောနေတော့ပဲကဆရာလေးကမဆန်ရောင်းနေတယ်အဲ့ဒီကနေ့ဆန်ရောင်းပါလို့လဲတယ်လီဖုန်းကပြောတယ်ဟောဆန်တဲ့စားလို့ဖြစ်ဘူးလေတီးရပါအောင်မငါပါမချက်သားပါဒါတော့ဆန်နဲ့ထွန်းလာလို့မရဘူးလေဒီဆန်လေးကိုကပ်ပြီးပြီးတော့မှစန်တာပွဲမလို့ပြည့်ထုတ်လိုက်မနတိကာရဖြစ်သွားတာအဲ့တော့ပြည့်မလဲဘူးအဲ့ဆရာလေးကဒီလိုရောငါဆန်နေသေးတဲ့ကြောင့်ဈေးတော့ယူလာပါလိမ့်မလားဒီတော့မှဆန်နဲ့ထွန်းလာလို့ရတယ်ဘုရားဆန်ပါတော့နာတော့ပါလေ။မာနီမာနီတော့ပါလေ။ဝဝရမလေ။ဆိုင်းညစားလည်းရတယ်။ဒါလေးပါလေ။ခဏလို့ဆိုင်းညစားတယ်။အဲကိုရတော့အဲ့လိုလုံးလိုက်စားပါလို့ဆိုတော့ကျွန်တော်ကိုညမလေးတို့ကိုမြင်လိုက်တယ်။သာသနာတော်ကမိမသားဖြစ်ပြီးတော့သူ့နေမီသားကလေးမမွေးကြီးစားမှတာအနှားကျက်တယ်မိမလေး။ဒီလိုခေါင်းလေးကြီးလေးဖပအာသမင်းယူလို့ဆိုတဲ့တခဲဒရက်စ်ဆိုင်ကလေး။အဲ့တော့ဂရိဂရိလို့လည်းမိမနှားကျင်တယ်ပါသူလဲသူလဲတင်းနဲ့ရင်နဲ့ဝှက်ချင်တာပေါ့သူတို့ပါပါသူဝှက်ချင်တာပေါ့သူတို့လူပဲဒါသူတို့ကဒီတယောက်လေးနဲ့ဘာလို့ကြည်ညိုရဲပါမဟုတ်ဘူးကိုဘာသာကိုကပြန်ပြီးကိတ်ရည်ဘလို့တော့ဆန်ရောက်မှာပါဒါပဲမရုပ်ပြော်ရဲ့ပေးပေးနေကြည့်ဘူးကိုတော့တို့ပေးဖို့ဘောတယ်ခုထုံးတော့ပတ်စံချီလို့ပါတယ်ဒါလည်းချီရမှာတော့တို့ပဲရအဲကိုတော့မြင်တတ်တယ်ဒါယောနိသမဏတိကာရအာယောဒီကမနတိကာဟောတတိတရားလေးလည်းမရှိတော့နှလုံးသားမှာတော့အကုသိုလ်ဖြစ်သွားတယ်ဟောအကုသိုလ်စေဆိုးနေရပြုတ်နေဖြစ်ပြလားပြုတ်နေဖြစ်နေဆင်ရထက်တယ်ဆိုစိတ်ချသူများကိုပြောရမယ်အပင်းပြောရမယ်ပေးရတယ်ကျတဲ့သူတို့ဒီရန်ရန်ရန်ဒီရက်တာသူများကြမှာဆိုလို့ဟောလားအဲကိုထွန်းရဲ့ဒီကမဆရာတော်အသွေးတောင်းနေဆိုတော့ကျေပါပြီဗျာဟောရင်ဟိပြင်းသွားတယ်လားဘယ်နဲ့မရအောင်လဲအပြီးပါတယ်ဗျာအပြီးပါဘူးဗျာကျွေးတော်သူ့အံကျေပြီခါရရလည်းဗျာဘဝကလည်းလွယ်မှုမရှိဘူးပေါ့တတ်တော်သူ့ကြောင့်အခုကိုယ်ကစားတော့လည်းပြေးတော့ဟုတ်လားပြေးပါမှာပြေးပါမှာကိုယ်မရှိသေးဘူးအပြည့်ရှိသေးတာမရှိသေးလိုက်ဟဲ့ကြည့်အောင်နည်းနည်းရှိသေးတယ်နည်းရှိမှရတယ်ခေါင်းဖို့ပေါ့အဲ့ဒီညာအခါကကျေပြီဗျာဟုတ်ပြီနော်ပြေးရတဲ့ညာကဘယ်နဲ့နားနားနေနေကိုယ်တို့လေဘယ်ရောက်အကုသိုလ်တွေဖြစ်ရတယ်ဖြစ်ရတယ်လုံးရတယ်တဲ့ဧတတိလေးနဲ့စောက်ကုသိုလ်တရားဆိုတော့ပြင်းတယ်ကိုယ်လေးအဝရိယလေးနဲ့အာထုပ်ဘာမပြင်းနဲ့ဒါနပရကမအဲဒီဝရိယတတိသံဝတ္တိသံဘောဇဉ်နောက်ဓမ္မမုစီယသံဘောဇဉ်နောက်ဝရိယလေးခဲ့တဲ့ကြာနဲ့
တဲ့ဒီဝရိယနဲ့ကြီးလည်းပျော်သွားတယ်ပီတိသာပါစေအဲ့ဒီအခါတော့ဝိညာဉ်နဲ့ငြိမ့်ပါငြိမ့်ပါအခုဆိုတရားဟောတာစိတ်ကပျော်သွားငြိမ့်ပါဘုရားကြောင်းရင်ဟောတော့အဲ့ဒီဝရိယနဲ့စောကြောင်ပီတိကပီတိလေးပေါ်သွားတော့ဆင်တော့ကြတော့ဆင်တော့အတန်မှားတယ်ဆင်တော့တော်တော်မင်းကောင်းမကြည့်ဘူးအတန်ကသင်္ကန်းကြီးနဲ့မှာအဲ့ဒီဘလောက်အန်နေအန်အတန်ကဒိဋ္ဌံပဲဘယ်လေးညာမှာအဲ့တန်အဲ့အတန်ပြောက်နေတော့ချီချောနေတော့အတန်ကဒီတယ်အခုနကစိတ်ပေါ်ရှင်းတယ်အဲ့ဒီနေမယ်ဘာပြီးတော့ပေါ့ခရီးအတန်ကြာဘာဟန်တော့ဘာလို့မသိဘူးဘာမာနေတန်ဘယ်ဒီဘာလို့ဒီမှန်းလဲအတန်ကတော့လုံးဝလုံးဝโอเคလူမှုမကြည့်ဘူးဘယ်ပေါ့ဟောရအဲ့ဝိညာဉ်လေးနဲ့စေရောပီတိလေးပေါ်လာအဲ့ဒီပီတိလေးကနောက်သစ္စာသုံးရမယ်ဓမ္မပီတိလေးဖြစ်လာတော့အထဝေဒဓမ္မဝေဒပါဠိလေးကိုဆိုရင်တည်းအဲ့ဒီပါဠိလေးကိုကြိုက်တယ်သတိဆိုတာပါဠိစကားကြီးအဲကုသိုလ်တရားကြီးအမှတ်ရအနှစ်တည်းပေါ့ဟောအထကိုလည်းချစ်သွားတယ်ဓမ္မကိုလည်းအထတိဤတာဓမ္မတိဤတာအထအနှစ်နဲ့ဆက်ဆက်သောပါဠိနဲ့ဆက်ဆက်သောเอริยะสัตตะปริโยยะบาลีนะปาลีนี่เจ็ดตาดิมะเมเรวปาลีเจ็ดตามะเมเอกะยะวะละปริเวยะไอ้มาเนี่ยปิติปิตินี่ขึ้นไปปาหังสะปาหังสะนี่ทุกข์พอโกสิกนะมาชำนาญบาเตียะโนเนี่ยชำนาญแล้วเองตมะนี่สิทธิ์น่ะตมะนี่สิทธิ์ติดอยู่บาได้แล้วชำนาญโหสีวายีนี่แหละโดเลยเปียสีวายีไม่ก้าวได้ตาจริงๆอย่างလူတို့နည်းနည်းလေးဒါဆယ်လို့လည်းမြင်ကြပါဦးခင်ဗျာကိုလည်းသမရမှာစိတ်တိဒီကိုထွန်းရဲ့မိမသူဘာသာရေးရှိဘူးတရားမှဆရာတော်ကိုကြုံညုံနေဆိုင်နေတာလေဒါကသူကစည်ရင်းပါကွာသူကဗတ်တရဲ့ဈေးရောက်ပါကွာအဲ့တော့သူကမြို့ထဲမှာဗတ်တရဲ့ဈေးရောက်တယ်ပြန်တော့ကားလေးတင်ရဆိုပတ်စဆိုင်လိုက်ဆရာလေးတော့တက်လာတယ်အဲ့ဒါကြီးတိတ်ရဲ့ဘုရားကဒီဆရာလေးကိုနေရာပေးတယ်ဒါကို့မရှိတော့အတိအောင်ဆောင်ပြတယ်ကိုမေးပို့တယ်ကြည့်ထွန်းနေတာလို့ပြောပါ။ဟောကြီးကကြွားတယ်တိတယ်ကိုထွန်းကနေရာပေးတယ်။ကိုကလည်းတက်တယ်ကိုပြန်မဲနေတော့ခဏနေရာလေးရာကဒီနေရာလေးညာတော့ကိုမပေးနိုင်မထုတ်နိုင်ဘူး။အဲ့တော့ကကိုကိုတက်တယ်။မဲတယ်။ဒီကနေ့ဟောကြီးကမှဒီအရင်ကျော်။တက်စီကပတ်စံရချင်းတယ်ဒီ။ဟောပတ်စံ။ဒုက္ခဘောပါလေ။ကာယဒုက္ခစိတ်ကဒုက္ခ။အဲ့ဒါရှိမှတရားလို့ရတယ်။အဲ့ဒါမရှိတရားလို့မရအောင်။တိတယ်ဒီလူတွေဘုရားဘာသာမယမ်းအခြေအနေရရင်လည်းအမတရားတော်နဲ့မမပြီးတယ်သူကသူ့အတော်တော့အမြန်မာလေးဈေးရောက်ရတယ်လေဈေးရောက်ဆိုညောင်းဟောနဲ့ဘာကြီးတယ်မိမကားကားနဲ့ဆီမတက်ပြီးတယ်မိမကြီးကိုရင်းစားနေရာပေးတယ်တန်ကြိုးလေးသားလေးထည့်ပေးဒီလိုဖြစ်ကုန်ဖြစ်ကုန်တော့ကိုယ်သူတက်တို့နေရက်သွားပါလေအဲ့ဒီတက်ပြန်ဖို့တွေ့တော့လူတွေကိုပြီးတယ်ဆရာလေးဆိုင်ချင်းမှာဗတ်တရက်နဲ့ဆန်တော့မသိတယ်ဘလို့ကမလို့ရအဲဒါတော့မာသွားတယ်ခိုင်းနေမှာသူကဒါကိုစီးပွားရေးပြည်ရမှုတွေလိုပါနေ။မဟာသရိရသူကြီးကိုခေါ်တဲ့ကာမတ္တမှာဒီကောင်ကစီးပွားရေးကောင်းတယ်စီးပွားရေးကောင်းတော့အစာအာဟာရကောင်းတယ်အစာအာဟာရကောင်းတော့ဉာဏ်ပညာတွေချက်တယ်ဉာဏ်ပညာချက်လို့ပြိဏသုတ်ကိုခေါ်တယ်တဲ့ယူတည်ပြီ။ဟောကုလူတိုင်ကာမတ္တမှာဒီကောင်တဲ့ဒီကောင်ကနေတဲ့သူကြီးကစီးပွားရေးအရှင်းပြေတယ်စီးပွားရေးအရှင်းပြေတော့စာရေးတော်ရေးကုလူဘောဇနာကောင်းတယ်ကုလူဘောဇနာကုလူတပါရဘောဇနာတပါပြီးတော့လူတွေချက်တယ်စီးပွားရေးပြည်တယ်ပြီဟောပေါ်ထုတ်တဲ့ကိုယ်စားလေးအိမ်ဆောင်ပစ္စည်းဓမေတိရလေးဒီမှာဓမေတိတခွန်းစက်ငါးနဲ့တည်းကိုစမားသိန်းလို့ရောင်းတယ်သိန်းစက်ကိုရောင်းတယ်ဖုံးမှရောင်းစစ်ပြီးသွားတယ်ပေါ်ထုတ်တဲ့ကိုယ်စားလေးမှာဓမေတိရတခွန်းစက်လာလို့လေဓမေတိရဟိုကိုထုံးတဲ့ဆိုင်မိတ်ဆွေများတယ်ဘုန်းကြီးလူတွေလေးဆိုတော့တနာတယ်တနာတယ်ချီယူရတော့ဆဲဝဆိုင်ကပိုးဝယ်တော့ဖုံးမထုံးရဲ့ဒီမှာစစ်ကောက်ဘုန်းကြီးတော်ကိုအိမ်ဆောင်တက်တယ်ဒီမှာလာလက်တော်တယ်ဒီဘုသူချူရှင်လေးပေါ်မှာအော်ဘေးမှာပြကိုထွန်းရဲ့ရှေ့ဘုံကြီးရတယ်ကျမဘေးတော့တက်ဆက်တာအဲ့ဒီမှာမကြည့်ရတော့ဘူးလုံးနဲ့တူသွားတာသူကနေတိုင်းကတော့စောင်းတော့တယ်ဟာတဲ့ဘုံကြီးတို့တက်ဆက်တော့တော့ဟိုကတော့စောင်းရောင်းပါဟာတဲ့ဘေးနေဆရာတော့ဘေးနေဟောပါဘုရဘုရခရမင်းမအကျုပ်ကိုအဲ့တော့သူကကျုပ်ကြည့်ပြီးအကုသိုလ်တွေဖြစ်သူလည်းဘေးရဲ့ကိုသိမ့်တရားပြောမြင်ဓမ္မရဲ့တရားနဲ့ပရိကိုဘုရားကရှင်းရှင်းလူခတ်တယ်ကံကောင်းတယ်ကျမလေးအမတရားကိုမြင်ရတော့စိတ်ဝိုင်းပြီးတော့ပုဂ္ဂလတပ်ပါရဖြစ်သွားဘူးတော့သူတနေ့ကမားတယ်ကိုရောတော့မား25လောက်ပြနေတယ်ဆိုတော့တော့သူဖြစ်သွားဘူးဘုန်းကြီးရောကြည်ကျူတယ်လေ
ဟုတ်လားငွေတူတော့ရန်ကုန်ဖြစ်သွားဘူးဘုရားရှင်ကျွန်တော်သက်သက်လေးနဲ့တော့ဖွင့်ရမပြောတာခင်ဗျာမလုပ်လို့ခင်ဗျာမင်းကမိမရမှာကိုကြည့်တယ်တို့တို့ကြည့်တယ်အဲ့တော့ရှင်ဝိုင်းပြည်တယ်တော့ဥရုသဗ္ဗယဘောဇနာသဗ္ဗယပုဂ္ဂလသဗ္ဗယဖြစ်တော့တတိပလတရားလွယ်လွယ်နဲ့တရားရတယ်တရားရဖို့တွေ့တတိသဗ္ဗယကိုပါတယ်တရားမလို့ကိုယ်နဲ့ညဝါရဆောင်ဘယ်မှာသံဃာရှင်နဲ့ဒီကိုဘောဇနာသဗ္ဗယဖြစ်အောင်တရားလေးမျိုးချုပ်ပါလို့နည်းနည်းပဲပြောရတယ်ဘောဇနာသဗ္ဗယဖြစ်အောင်ဟူလိုက်တယ်တတိကုသိုလ်လေးဖြစ်သွားပြီအဲ့ဒါကိုတတိပဌာန်းလေးနဲ့ဘုဇင်နဲ့ဘောဇင်နဲ့ဘောဇင်ရသွေလို့ဘာကိုင်းချာပေါ့ဘုဇင်ရဗတ်ဆိုင်တဲ့ဘုဇင်မြေကဓမ္မဘွဲ့နဲ့လက်တဲ့ကိုယ်စီဆက်ရောက်နေလေရှောင်းသွေနှလုံးကိုမကောင်းတော့အရှုံးနဲ့ရည်ရှိသေးလိမ့်လားမင်းတို့ဆရာအဲ့ဒီဘောဇင်သူနဲ့ဘွဲ့မှာဒီဘုဇင်တရားကိုဟောခဲ့တယ်။ဟောဘုဇင်မြေကဓမ္မဘွဲ့နဲ့လက်တဲ့ကိုယ်စီဆက်ရောက်နေလေရှောင်းသွေနှလုံးကိုမကောင်းတော့အရှုံးနဲ့ရည်ရှိသေးလိမ့်လားသိကုန်မယ်ဗျာမင်းတို့ဆက်ရဆက်ပါဒီတော့ဘောဇင်နဲ့ဘုဇင်နဲ့ကိုယ်နဲ့ညဝါရဆောင်းလိုက်တဲ့ခါမှာသံဃာတော်ရှင်တွေကဒီဘောဇနာတပ်ပါရဖြစ်တော့တပ်ပါရဆိုညတ်တာဆဟာမေဖူအစားတော့အစ်ဒီတော့ဟောမင်းတို့ကဆောင်းလိုက်တော့ကိုယ်တူရလည်းဝတ်သား300နဲ့ငါလည်း300ရုပ်ချင်းတက်တာမဖြစ်တော့ဘူးငါကတော့ဝတ်သားလေးတို့ဝိတုကကျတော့ပဲဆိုတော့ဒုတိယမှာစင်မပြေတော့ဘူးဘုန်းကြီးတွေစီပြောင်းလို့ပြီးတော့ပုဂ္ဂလတပ်ပါရဖြစ်သွားတာအဟာရလည်းရပါဘူးအားရရတော့ရင်ပုဂ္ဂတပိုင်းလည်းဖြစ်သွားပြီ။ဩအဲဒီတပိုင်းရဖြစ်သွားရင်ဓမ္မတဝနာတပိုင်းရဲ့တပိတ်ကဧကသတိအရဟံပါပုဏ္ဏတိ။အဲဒီတပိုင်းရရင်ညာရသွားလို့ပြန်။အဲဒီဘုန်းကြီးတော်ကတရားမလို့တစ်ချိန်ထဲမှာရဟန္တာဖြစ်နိုင်တယ်လို့သက္ကရာကဆိုပါလေ။ကိုယ်မင်းသက္ကရာကဝိမာချမ်းကြီးရ။အဲလို့ဆိုရင်ကိုယ်နဲ့မြတ်ဝါရဆောင်းကွန်းမှာဆောင်းတဲ့ပုဂ္ဂိုလ်ဒီဒီဆုံးလေးဒီပေါ်တာကသက္ကရာကအရတ္တကိုဖြစ်အောင်။တိရတွေပြည့်စုံအောင်မင်းတို့ဆုံးမတဲ့ပြင်မလို့ဆုံးချက်ရတယ်။ဟောပြန်အားမသိတော့ဘူး။အဲသီလပြည့်အောင်လုပ်ကြည့်။ဒီကကိုနေမြောက်ဆုံးမတဲ့ပြင်စမကြီးတရားဝဲပုဂ္ဂိုလ်တွေဆုံးမတဲ့ပြင်တပိတ်တယ်နေတပိတ်သွားတော့ရှင်။ဟောအေဒီဒီမရှိတော့ဘူး။ဘုန်းရှင်အတိုင်းရှင်မသိတော့ဘူး။အဲဒီအာယုံသူရင်းရတဲ့ပြင်ယူဒီပုံကြီးကအဲ့ဒီနေစာချက်နေပါလေ။တရားအထုတ်နေပါလေ။တရားဟောနေပါလေ။အဲ့ဒီသဗ္ဗယကထာနဲ့ပြည့်စုံပါလေ။ဘုဘောရှင်ကဒီဘုရှင်ခုနှစ်ပါးဟောတတိသဘောရှင်နဲ့ပြည့်စုံပါလေ။ကုသိုလ်တရားတွေကိုမသိပါနဲ့။ဓမ္မဝိဇ္ဇာကုသိုလ်တရားတွေကိုစစ်စစ်ပါစစ်စစ်ရင်ပြင်းမှာမဲဝိရိယနဲ့ထိမ့်မယ်ထိမ့်လို့ရှိရင်ပီတိတွေပေါ်မယ်ပီတိတွေပေါ်တဲ့နဲ့တဲ့ကာယပတ္တိစိတ်ကပတ္တိအော်ညီချမ်းလေညီချမ်းရသမာဓိရမယ်စိတ်ကြည်ကြည်မစိတ်ကြည်ကြည်ဥက္ကတမဇင်းနဲ့လောကကြီးကိုရင်ဆိုင်နေပြီမျက်မြတ်တတ်တာစီးပွားရေးလူမှုရေးပညာရေးနိုင်ငံရေးတွေမှာမျက်တာဆိုကြည့်ဆိုင်ပြီးအဲဘုဇင်တရားနဲ့အမတ္တအနံပွင့်စင်ပါပြီအဲ့ဆိုပြအရှင်းအနန္တကိုဝါစုလက်ပြီးတော့တရည်ကြီးဥင်းဝင်းကြီးတွားနေရဟောတဲ့တရားရဲ့ဘိုင်းကစားဖြစ်ပါလေ။မြတ်မုဒ္ဒရေတော့ဆုံးစေတာဓမ္မပုံကြီးညာဒုတိယပိုင်းဒီဓမ္မကြီး။အရှင်သန္တေ